ဗျာတလုံးမှလည်းမစားဘဲနဲ့တတိတော့ပြီးပြီဗျကိုတော့မနေ့ကဘာတွေစားတော့ဘယ်စားမဗျာအေးရထလိုက်လားမစားဘဲနဲ့ကိုတော့ဘာလို့မစားတာတော့ဒီတတိတော့ဘိုက်ကြီးအလိုလိုပြည့်လူလူငယ်တွေမှတ်သွားဒီယောဂဘိုက်ကြီးဒီယောဂမစားဘဲနဲ့ဘိုက်ကြီးတော့မှတ်ထားကြည့်တရားနာပိဿဘိုက်ကြီးအလိုလိုပြည့်နေလို့တဲ့ဆိုသံပိဿကြီးနောက်ကအနန္တ၅ပါးကိုရှစ်ခိုးပါဤဗျာအနန္တ၅ပါးရှစ်ခိုးပြီးတဲ့နောက်ဒီကနေ့ဟောမှာကအလှဤဏိကုံအလှဏိကုံချုပ်တဲ့တရားဒီဒေသနာကိုဘုရားကိုယ်တော်မြတ်သည်ရာဇကြိုမြို့ဝေလူဝန်ကျောင်းတော်ကြီးမှာတည်င်းသုံးတော်မူစဉ်အခါပသစိတ်တကတံဘိမောင်အရုကာယသမုတ်တိတံအာတုရံဘဟုပင်ကပံယသနတ္ထိဒုဝန္ထိတိဒီဒေသနာကိုဟောပါဘဟုအကြောင်းပြုဟောသလဲယောက်ျားတွေရဲ့ပါးစပ်ဖြားမှာဟေးအလှပရင်မကြီးကွာလှလိုက်ပုံများကွာအမလေးမြတ်တောင်ခန့်ရမှာတောင်ကြောက်ကဟဲ့ဒီအလှပရင်မကြီးထံငွေစုလို့ပြည့်ရင်သွားနိုင်တဲ့ငွေ1000ပြည့်အောင်စုမယ်ယောက်ျားတွေပါးစပ်ဖြားငွေ1000ပြည့်ရင်သူရှိရောက်တဲ့ပိဿကြီးငွေ1000ပြည့်ရင်ဘယ်သူရှိရောက်တယ်ကြည့်အဲ့ဒီအလှဘယင်မကြီးထံကိုငွေ1000ပြည့်အောင်စုပြီးတော့ယောက်ျားတဲ့ရောက်အောင်သွားခြင်းစိတ်ရှိနေတဲ့မိန်းမအလှဏီကုန်းချုပ်ပုံကိုဘုရားဟောပါတယ်ဗျာဒီဇလံဘယ်ကစမလဲလို့ဆိုတော့ဘုန်းကြီးတို့မောင်ပုံနာနဲ့ပါရိတာတို့ကစရရှင်မယားအလှဘယင်မဆိုပြီးမောင်ပုံနာတို့ပါရိတာတို့လားဗျာမောင်ပုံနာပါရိတာကမပါလို့ဒီဇက်ကွက်မှာမပြီးပါဘူးဇက်ဆောင်တွေပေါ့ဇက်ဆောင်တွေပေါ့တရားနာပိဿပရိသတ်ကြီးအကယ်ဒမီရတဲ့ရုပ်ရှင်ဇက်ကားတကားမှာမင်းသားတယောက်ထဲနဲ့ရိုက်လို့ဖြစ်တယ်ဟဲ့မင်းသမီးတယောက်ထဲနဲ့ဇက်ကားတကားထွက်လာနိုင်ရလားဟဲ့ထွက်နိုင်မှုပေါ့ဇက်ဆောင်နေဆိုတာပါရတီဝိုင်းနေလူပြက်တွေလူချမ်းတွေထိုးမဲ့ကျိမ့်မဲ့လူတွေအဲ့ဒီလိုဇက်ဆောင်နေပါမှဇက်ထုတ်တထုတ်ဖြစ်တယ်လို့မောင်ပုံနာနဲ့ပါရိတာတို့ကလည်းဒီအလှဤဏီကုံဇက်လန်းထဲမှာဇက်ဆောင်နေပေါ့မောင်ပုံနာနဲ့ပါရိတာတို့ဒီသူများအိမ်စရင်ကားလှုပ်ရှားရသမီးလေးတယောက်ရှိတာကလည်းဥတ္တရာဒီကနေ့တော့မောင်ပုံနာသည်လေတွန်အသွားလေတော့မှရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာတယ်သပိတ်ကြီးပိုက်လို့ဒီရောဓသမဘာမှာအထရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာတာမြင်တော့ဟာယဟန္တာအရှင်မြတ်ကြီးကြွလာပါလားရှင်သာရိပုတ္တရာကိုရောမြတ်ကြီးငါဘာလှူရပါမထုံးလှူစရာလည်းမရှိပါလားသူတော်သူများကြီးပြောတန်ကြားဘူးတဲ့လှူစရာမရှားဘူးစေရနာရှားတဲ့စေရနာရှားတဲ့ငါဓမ္မပါသားပဲတပူလေးခုတ်တပူလေးလှူပြီးတော့သပိတ်တော်ကိုယူ၍ရေအိုင်ထဲမှာရေချမ်းကိုသပိတ်နဲ့ခတ်ပြီးတော့ကတ်လှူလိုက်သည်တပူနဲ့ရေချမ်းဒီတပူရေချမ်းအလိုခံပြီးတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းပြန်ကြွမယန်းလေကလည်းတရားနာပရိသတ်ကြီး
မောင်ပုံနာထံထမင်းဖို့အလားရှင်သာရိပုတ္တရာနဲ့လမ်းဆုံးပြန်ပါရောဟဲရဟန်းတော်ထင်မြတ်ကြီးကြွလာပါလားခံကြပြီကိုပုံနာအတွက်ငါထမင်းဖို့သွားပေမယ်လို့ယဟန္တာမထေမြတ်ကြီးရှင်သာရိပုတ္တရာနဲ့တွေ့နေပြီလှူမပဲကြုံရိုက်ခဲမြကြုံတုံးကြိုက်မှတော်မှာပဲလှူလိုက်ရရင်ဖြင့်ဒီဒါနအင်မတန်ထက်မြက်လိမ့်မယ်ထင်တယ်။ကိုက်ကိုပုံနာအတွက်ပြီးတော့မှပြန်ချက်တာပေါ့။ဟောရှင်သာရိပုတ္တရာကိုရောမြတ်ကြီးလောင်ရော်ပြုတဝက်ကြတော့လက်ကလေးကာဗျဟဲ့ပါရိတာနိလင်သားအတွက်ထမင်းဖို့သွားတာလေငါအတွက်တဝက်လူပြီးနိလင်သားအတွက်တဝက်လောက်ချမ်းအိုးပါဇက်ကဒီလိုမမိတ်တော့လို့မိတ်တကဲ့သို့လက်ကလေးကာဗျအလူကံပုဂ္ဂိုလ်များငဲ့တာပြောပါတယ်ဒီထဲတချို့ကပြောကြတယ်ဘုန်းကြီးတွေဘာမှတရားဓမ္မတွေပေါ်မငဲ့ဘူးတဲ့တချို့ကမြန်ကျွတ်တို့ဘုန်းကြီးတွေဘယ်လိုပြောတယ်ထင်တော့အလလမအဖွဲအလလမဆိုတာအလုံးလက်မဲ့အဖွဲဒါဆိုတဲ့လူတွေတရားဟောတာအလုံးမဟုတ်တော့ပါတော့မြတ်ဘုန်းကြီးကလွယ်မှတ်လို့ခမည်းတော်တဲ့အလုံးများသေးခမည်းတော်ကကာယလုပ်သားจิตတို့ကညာဏလုပ်သားစိတ်တလုပ်သားစိတ်အလုပ်တွေအများကြီးရှိသာသနာပေါင်းလွယ်တယ်မထင်နဲ့ဘုန်းကြီးကလွယ်လွယ်လေးထင်တယ်တချို့ကဘုန်းကြီးကဆိုတာစာသင်ရင်သင်စာမသင်ရင်စာချစာမချရင်တရားဟောတရားမဟောရင်တရားအထုတ်တောင်းလေးတောင်းမှန်အောင်လုပ်ရတယ်ဗျဘုန်းကြီးကလွယ်တယ်မထင်နဲ့တချို့ကသမန်ငါရှံငါပြောနေဘုန်းကြီးဘဝထောင်လေးတောင်တစ်ထောင်တောင်မှမရရင်သာသနာကြာနေလို့မရတော့ပြီမှန်လားပြိဿကြီးခင်ဗျားတို့လှူတာကြည်အောင်စားရတယ်ဗျခင်ဗျားတို့လှူတာတွေကျွတ်တို့စားတော့နေရတန်တွေတန်ကဲစားရတဲ့ကဲ့သို့အစိတ်တုံးစားရတဲ့ကဲ့သို့ကြည်အောင်မဆန့်နိုင်ရင်ဘုန်းကြီးဘဝလူလိုသပိတ်သွလို့မရဘူးဗျရှုဆိုသွားတာဘယ်သွားတာတော့မအောင်မေးနဲ့သွားတာပဲလွယ်မှတ်လို့ဒါကြောင့်တရားနာပိဿလွယ်တယ်မထင်နဲ့ပြောတာပါလွယ်တယ်ထင်စမ်းကြည့်ဘုန်းကြီးကအတော်အောင်ရအောင်ရတယ်ကွာငါညီတို့ရမှတ်ထားကြမင်းတို့လူငယ်တွေကြကြပြောရမင်းတို့လိုလည်းတို့ခေါင်းလောင်းကြီးမစွတ်နိုင်ဘူးကွာစွတ်ချင်စိတ်ရှိလည်းမစွတ်ရဘူးကွာတို့ဘဝကခုတ်ထောက်ကြီးလည်းထားလို့မဖြစ်ဘူးကွာတို့ဘုန်းကြီးကလွယ်မှတ်လို့မင်းတို့လိုဒလိန်ကြီးလည်းကိုယ်တိုင်ကြိုင်လို့မဖြစ်ဘူးကွာဒလိန်ဆိုတာကားပြောတာကိုယ်တိုင်မောင်းလို့ဖြစ်ဘူးကွာလွယ်မှတ်နေလားဘုန်းကြီးဘဝပြည့်သားကြီးလွယ်ရဲ့လားသူများသွားသလိုမသွားရသူများစားသလိုမစားရသူများဝတ်သလိုမဝတ်ရသူများပြောသလိုမပြောရဘုန်းကြီးကအောင့်ရအောင့်ဆိုအကုန်အောင့်ရတာပါကွာဒါကြောင့်ဘုန်းကြီးတွေအောင့်လုံးအကြီးလို့ပြန်တော်မူတော့မိရှို့တဲ့ခါပြောင်းတိုင်းကိုကွဲကုန်ဟုတ်တယ်ဒါတချို့ကဘာလုံးကြီးလေးညာလုံးကြီးလေးနဲ့ဘယ်ဟုတ်မလို့အောက်လုံးကြီးတွေအဲ့ဒီကြမှာကွဲဒါကြောင့်လွယ်တယ်မထင်နဲ့တန်ဃာတော်အရှင်မြတ်တွေကငဲ့တော်မူကြပါပဲအလိုက်မသိဘူးမလုပ်ကြနဲ့ဆုံးလေးကအောင်တော့သီလလေးဖြစ်တော့ပေးစုလေးဖြစ်တော့ပေးပိယလေးဖြစ်တော့ယွတ်ရေစက်ကလေးဖြစ်တော့ချတရားဘာဝနာဖြစ်တော့အနုမောဒနာပြုလို့ဘုန်းကြီးဘဝဒီဘုန်းကြီးတွေသာသနာဝန်ကိုထမ်းနေလို့ခင်ဗျားတို့တူဒီအသိဉာဏ်နဲ့ရကြတယ်ဆိုတာလည်းပဲသဘောပေါက်ကြပြီးသားပါဗျာသမန်ငါရှံငါပြောတဲ့လူတွေအတွက်သာထည့်ပြောရကြည့်တရားနာပိဿလက်ကလေးကံဗျာနိလင်းပုံနာကိုတဝက်ချံအောင်ဟဲ့လို့မမိန်တော့လဲမိန်တကဲ့သို့ဒီတော့ဗာရိတာကဘယ်လိုလျှောက်အရှင်ဗျာတပည့်တော်တို့ဒီဘဝအတွက်ချင်းမြောက်တော်မမူပါနဲ့တန်တရားအတွက်ချီးမြှောက်တော်မူပါဗျာလှူပုံလေးလှူပုံလေးတပည့်တော်တို့နောက်ဘဝကမလှူလို့ဆင်းရဲတော့ဗျာဒီဘဝမလှူရင်ဟောနောက်ဘဝကုန်းကောက်စရာတောင်ရှိမှာမဟုတ်လို့အကုန်လုံးအလှူခံတော်မူပါဗျာတန်တရားအတွက်ကြီးမှန်းတဲ့ဟဲ့ရှောက်တော်တရားနာပြိဿကြီးအလှူခံနေ
အလိုခံပြီးတော့ရှင်သာရိပုတ္တရာကြီးပြန်ကြွပါရိတာကလည်းအိမ်ပြန်ထမင်းချက်ကြက်တော့ခတ်သွက်ကလေးထမင်းလောင်းနဲ့ထည့်ပြီးမောင်ပုံနာထံလာပို့မောင်ပုံနာထမင်းဆန်းဆန်းနဲ့တပြေးပင်ညိုရိပ်အိတ်နေသဘောမောင်ပုံနာအိတ်နေတော့မယားလေးပါရိတာကကိုပုံနာရေပြုတ်မောင်ကြီးလို့လှမ်းခေါ်လိုက်တော့အိတ်နေတော့လေမယားလေးအတန်နားရဲကြတော့ပွားကနေဆိုမျက်လုံးပွင့်လာဖြုတ်ဆိုငိုးတုတ်ထိုင်ဟောနောက်ကျလိုက်တာကွယ်ကိုပုံနာရဲ့အပြစ်တင်ကြုတ်ခံရရုံပဲနောက်ကျတာတခြားမဟုတ်ဘူးတော့ရေလမ်းရှင်းသားကြီးဗုဒ္ဓရာကိုရောမြတ်ကြီးတွေ့နေလို့တော့အတွက်လားပို့တဲ့ထမင်းကိုကျုပ်လှူလိုက်ပြီးဒါကြောင့်ကျုပ်ပြုတဲ့ကုသိုလ်ဒါနအင်းကြီးရှင်အမြဝေပါတယ်အမြတော့အမြလို့ဆိုတော့သာဓုသာဓုသာဓုဗျာမင်းလှူတာမောင်ကြီးထဲနောက်ကြသေးသဗျဟောဒီလေတော်ကြွလာလို့တပူနဲ့ရေချမ်းလှူလိုက်ရတယ်မောင်ကြီးပြုတဲ့ကုသိုလ်အင်းကြီးအင်းရှင်မအားအမြဝေပါတယ်အမြလို့ဆိုတော့သာဓုသာဓုသာဓုလို့အပြန်ပြန်အလှန်အမြဝေ၍သာဓုခေါ်ကြသည်ဒီမျိုးသူမျိုးသားတွေမှတ်ထားကြနော်လင်းလှူတိုင်းမရရတယ်မထင်နဲ့မရလှူတိုင်းလင်ရတယ်မထင်နဲ့စေရနာမပေါ်လို့လှူတာမသိရမရဘူးဒါကြကြမှတ်သွားကြဟာဒီပြည်မျိုးကတကားတယောက်မန္တလေးသွားတယ်မန္တလေးသွားတော့ပြည်မျိုးကတက္ကမကြီးကသံဃာတော်ဘာကြွလို့အခန့်သိမ်းလို့ဆုံးကတ်လိုက်ပြန်လာရင်ပြောတော်မရှိတော့ကျုပ်ဆုံးကတ်လိုက်တယ်အမြဟိုလူကြီးကသာဓုခေါ်မှဒီကုသိုလ်သူပါရတယ်ဒီတော့တက္ကကြီးလောက်တဲ့လူကငါမန္တလေးမဟာမြတ်မုနီရွှေပဲနဲ့ဆိုင်းချခဲ့တဲ့ဟဲ့အမြအိမ်ကတက္ကမကြီးကသာဓုခေါ်မှရတချို့ကငါရှာထားတဲ့ပစ္စည်းတဲ့ငါမိမလူငါရမှာပဲထင်တယ်မဟုတ်ဘူးမရဘူးဗျကြမှတ်ထားဒါကြောင့်ဟိုမှာကြည့်မောင်ပုံနာတို့အပြန်အလှန်သာဓုခေါ်ပြီးတော့ကမသမင်းစားပြီးတော့တရားနာပြီးတော့မောင်ပုံနာမျက်တောင်လေးဆင်းလာပါရိတာဒူးလေးတုပ်ပေးကိုပုံနာဟိုမြေကြီးပေါ်ခေါင်းမအုံးနဲ့လေဟောဒီကျုပ်ပေါင်မောခေါင်းအုပ်ဒူးလေးတုပ်ပေးပြီးတော့ပဆိုးလေးပေါင်မောခင်းပေးလိမ္မာတဲ့မိမများမှတ်ထားကြဒူးလေးတုပ်ပေးတော့ပေါင်မောခေါင်းအုပ်အိတ်ပေါင်ပုံနာအိတ်ပြော်ပေမဲ့လို့ဗာရိတာကအငိုက်သမားကြီးပေါ့လေတဆဆငိုက်ရင်နဲ့တရားနာပရိသတ်ကြီးဗာရိတာမျက်လုံးလေးဖွင့်ကြည့်လိုက်ရှင်ခဲတွေကအကုန်လုံးရွှေဖြစ်ရှင်လုံးချုံခဲတွေလက်ခွက်ထဲရှိသမျှသီးနှံနဲ့အကုန်ရွှေဖြစ်ဖွင့်ကြည့်လိုက်တော့ရွှေရောင်နေမြင်ရဟင်မလေးကိုပေါနာမီးလောင်ပေါမီးတော့ဟိုလူကြီးအိယာကထားဘယ်လိုဟာမိုက်ပါနမရင်ဘယ်မီးလောင်ရမလို့မလေးဒိဋ္ဌဓမ္မအကျိုးပေးပြီးရွှေတွေဖြစ်ကုန်ပြီနမရင်ခါကြလိုက်တာတော့ဖမ်းမကြနဲ့နမရင်ရွှေတရွေးလာမှမရှိတယ်လင်မယားတလောင်ပြားတဲ့ရွှေတွေရှိလာရင်ဖြင့်မင်းပြမင်းတန်ခံရလိမ့်မယ်တို့နဲ့မတန်ဘူးဘရင်ထံသွားအကြလို့သဘောကောင်းတဲ့လင်မယားဘရင်ထံသွားအမလာပါရှင်လုံးရှင်ငယ်တွေရွှေဖြစ်လို့သိမ့်တော်မူပါဗျာဟဲ့လက်သား900နဲ့သွားတိုက်ကြလက်သား900နဲ့သွားတိုက်တော့ဒိုးဘရင်ကြီးဘုံကံကြောင်းကွာဆိုပြီးကောက်တာတခါနဲ့ရှင်ခဲ့တဲ့လက်ဝင်သွားရွှေကရှင်ပြန်ဖြစ်ဟာရှင်နေပါကွာဘယ်ရွှေဟောမှာဟိုကောင်ယူလို့လာပြောတယ်စရင်ငါကွာသူ့လက်ွက်ထဲရွှေပြည့်ရှိရမယ်လို့မဟုတ်တာဘယင်ကလည်းမစဉ်းစားလို့တို့ခိုင်းတာကွာရေရှင်နေပါကွာလာဘယင်ပြန်တော့ဦးတင်ကြစို့မလာပါမောင်ပုံနာလိမ့်လေးလှီပြားပြီးတော့ဘယင်ကိုကစားစရာတငယ်တယောက်လိုထားပြီးတော့အခုအလကားလာတော့ဦးတင်တာပါဗျာရှ
ကျွနေပါဗျာဟေးနေအောင်ကွယ်မင်းတို့ဘယ်လိုပြောတင်ညဘရင်ဘုံကံကြောင့်ဖြစ်တဲ့ရွှေလို့ပြောတင်ပါဗျာနေအောင်ကွယ်ငါသူ့မေးကြည့်အောင်ဘာဘုံနာမင်းပါကုသိုလ်ပြုဖျားကျွန်တော်မျိုးကြီးကတပူရေချမ်းမယားလေးကဆွမ်းတနတ်သာဒီကုသိုလ်ပြုပါဗျာဘလို့လူတာတော့ဟဲ့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးပါဗျာဟေးမင်းကုသိုလ်ကြောင့်ဖြစ်တာပါကွာငါဘယင်နဲ့ဘာမှမဆိုင်ပါဘူးဟာဟဲ့ပေါင်းမင်းများသွားကြလဲသား900နဲ့မောင်ပုံနာရဲ့ဘုံကံကြောင့်ဖြစ်တဲ့ရွှေဆိုပြီးတော့တင်ခဲ့ကြမောင်ပုံနာဘုံကံကြောင့်ဖြစ်တဲ့ရွှေဆိုပြီးသွားတင်လိုက်တော့ရွှေတွေကုန်ပြန်ဖြစ်လဲပေါ်တင်ရွှေနန်းတော်ရောက်မင်းများငါတိုင်းပြည်ရခုခဲ့သို့လက်ကွက်သေးကရှုံးနေကရွှေဖြစ်တဲ့သူလောက်ချမ်းသာတဲ့တထေးများရှိသလားဟဲ့မရှိပါဘူးဗျာမရှိပါဖះလို့တော်ဦးတင်တော့ကမှမောင်ပုံနာတို့ဇနီးမောင်နှံတထေးထီဆောင်တဲ့တကွာတထေးရာလူကြီးကအလိုက်ပါပြီကျေးဇူးပါအလိုက်တထေးဖြစ်သွားဖေတထေးဖြစ်တော့နေရာပေးပါဖះဆိုတော့ရှေးတုန်းကတထေးခေါင်းနေခဲ့ဘူးတဲ့နေရာပေးလိုက်တော့တိုင်ဆိုင်မလို့အိမ်ဆောက်ဖို့ကျွန်းတူးလိုက်တဲ့ချိန်ခါမှာရွှေအိုးတွေနဲ့ခန်းချင်းထိနေတာတွေ့အကျိုးပေးခြင်းတော့ဒီတိုင်းပဲနော်အင်းဦးနာတချို့ငွေတကြနဲ့ထီထိုးဘိုးဘိုးအောင်မပါပေါက်ဘူးတချို့ငွေတကြနဲ့ထီထိုးအပြိုကြီးလင်ဝဲရန်သိန်းဒီပေါက်အကျိုးပေးတရားနာပြိဿမန္တလေးမုံဟင်း90တယောက်ငွေတကြနဲ့ထီထိုးသိန်းဒီပေါက်သူ့အတိတ်တွေ့တော့မုံဟင်း90ကြီးကံပြီးတော့မုံဟင်း90မလုပ်ဖို့ဟဲ့တခဲပြေကွာအိမ်ပြန်သွားလက်မှတ်ပြောက်စိတ်နောက်ယူရောအကျိုးပေးပြိဿလွယ်တာမဟုတ်ဘူးကြည့်အခုရွှေအိုးတွေနှခမ်းချင်းထိနေတာတွေ့နောက်အိမ်တွေပါလေးဆောက်ပြီးတော့ကမှမြတ်စွာဘုရားကိုတော်မြတ်ကြီးဆုံးပင့်ကဘုရားကိုတော်မြတ်ဆွမ်းအနုမောဒနာတရားတွေကပြုတ်လိုက်တော့ဟာမောင်ပုံနာတို့ဇနီးမောင်နှံနဲ့သမီးကလေးဟာဒိဋ္ဌိနဲ့ဝစီကိစ္စကွာ၍သောတာပန်ဖြစ်ကြပါတယ်ဗျာဒေသကြီးသူတို့သားမိသားဖ3ယောက်ပါဖြစ်သွားတော့ဆွမ်းအကျိုးနော်ဘုရားကြီးဘာအကျိုးတို့ဆွမ်းအကျိုးဗျဆွမ်းဒါနကြောင့်ဆိုကြပါစို့ဒါကြောင့်ဒီဆွမ်းအကျိုးဟာဘယ်နှပါးရှိသလဲပြိဿဆွမ်းအကျိုးဘယ်နှပါးရှိ5ပါးလေကဲဆိုကြည့်သားဟင်နောက်ကအသက်ရှည်ခြင်းလက်ချိုးပြီဆိုလိုက်အသင်းလှခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းပညာကြီးခြင်းဘယ်နှပါးတော့အဲ့ဒီဆောင်းအကျိုး5ပါးဖယားဟောလို့သားမိသားဖ3ယောက်ဘာတွေဖြစ်ကုန်တော့ဟိကိုင်းသောတာပန်ဖြစ်လို့တထေးလည်းဖြစ်ပြီးရောမောင်ပုံနာခစားခဲ့တဲ့တထေးကြီးကဝဲမင်းသမီးနဲ့ငါသားချိန်ရဖို့ကိစ္စသားဘေးသမီးယူလူကြီးပြီးလာပြီးတော့မင်းထံငါပြောပါတယ်ဆိုတော့မောင်ပုံနာကလက်မခံဘူးမဖြစ်ပါဘူးခမညာကျွန်တော်သမီးလေးကယရဏ3ပါးကိုကြည်ညိုတဲ့ဗုဒ္ဓဘာသာခမညာသားမောင်နန္ဒာကမိစ္ဆာဒိဋ္ဌိဒါကြောင့်ကျွန်တော်မပေးစားနိုင်ဘူးခမညာလို့ညင်းတော်လဲတထေးတွေကဝိုင်းပြီးတော့လှော်ကြသပေါ့လေလှော်ကြအောင်သွယ်ကြဂျွိုင်းကြပေါ့လေကွာအဲ့ဒါလို့တထေးတွေဝိုင်းပြီးတော့အောင်သွယ်ကြဂျွိုင်းကြတာနဲ့ဟောတရားနာပိဋကသူ့သမီးလေးနဲ့မိစ္ဆာဒိဋ္ဌိသားပေးစားလိုက်ရပါရောဗျာဒီလိုပေးစားလိုက်တဲ့အချိန်ခါမှာသမီးလေးဥတ္တရာမိစ္ဆာဒိဋ္ဌိသားရသွားတော့ပဲစိတ်ချမ်းသာမလဲခက်တော့တာပဲမိဘများပဲနဲ့ကြောင့်ငါ့ကိုနှောင်အိမ်အတွင်းသွင်းလိုက်ကြတာပါလေဖယားဖူးခြင်းလို့မဖူးရတရားမနာခြင်းလို့မနာရတန်ဃာတော်ဆုံးကခြင်းလို့မကရမိစ္ဆာဒိဋ္ဌိသားဆိုတော့အတော်လေးသိဆင်းရဲတော့ပေါ့လေမိဘများထံစာရေးမိခင်ဖခင်တော်ဖယားမဖူးရတရားမနာရဆွမ်းမကရနဲ့ဘယ်နဲ့ကြောင့်
လောင်ကြိုင်အတွင်းသွင်းလိုက်ကြတာတို့အကြံလင်းများပေးပါဦးဒီတော့မောင်ပုံနာကတရားနာပြိဿရေစာရေးတဲ့သမီးလေးထားသမီးတဲ့အဖေကြံပေးမယ်သမီးရဲ့ငါသမီးဒီစာသေးသေးချာချာဖတ်ငါသမီးအတွက်လှူရတန်းရအောင်အဖေငွေ15000မှထည့်ပေးလိုက်တယ်15000ဆိုတာလှူစရာမရှိလို့မဟုတ်ဘူးဟိုမှာလဲတစ်ထေးလှူဖို့ထည့်ပေးတာမဟုတ်ဘူးငါသမီးတို့ဒေသမှာငါသမီးကြီးလှူရအောင်ဖေပြောရမှာပေါ့လေဟောတို့ဝေသာလီမှာအမပါဠိခေါ်တဲ့ပြစ်ဒဇာမတယောက်သူ့ကိုကုံတယ်တယောက်ကတွေ့ကြလို့ဗိမိတာရမင်းကြီးအလျောက်ထားဒီတန်းဇာမထားရင်တင့်လျော်ပါလိမ့်မယ်ဗျာဝေသာလီမှာဒီလိုရှိတော့ဘုရားတွေ့ကြတော့ဘုရားဆိုတော့ဒီတန်းဇာမဆိုပြီးတော့တာလဝတီဆိုတဲ့မိန်းမတယောက်ဒီတန်းဇာမယာရုကြီးပေးရှေးတုန်းကဤတန်းဇာမတိုက်ပြေမှာဘယင်များအသိမှတ်ပြုတဲ့မိန်းမဟဲ့လူငယ်တွေမှတ်သွားကြပေါ့ဤတန်းဇာမဒီလိုမိန်းမရှိနေကာမေတုမိစ္ဆာစာရကံကြီးများလည်းတားဆီးနိုင်တယ်ဘာလို့တားဆီးနိုင်တာတော့ဘာလို့တားဆီးနိုင်တာတုံးလို့ဆိုတော့လင်းရှိတဲ့မယားကိုမစော်ကားကြမဖြစ်စည်းကြတော့ဘူးဒီပြည့်တန်းစာမှာရှိသဖြင့်ဘာလျှောက်ပြောလည်းမကောင်းပါဘူးဟာဒါပတိပြောပြီးကုန်ပါပြီကဲရှေ့ဆက်ကြပါအောင်ဆိုကွာအဲ့ဒါနဲ့သာလဝရီဆိုတဲ့ပြည့်တစားမကိုထားတဲ့သမီးရဲ့အဲ့ဒီပြည့်တစားမသည်ဗိမိတ်တာရမင်းကြီးဤသားဖြစ်တဲ့အဘယမင်းသားသွားပြီးပျော်ပါတဲ့အချိန်ခါမှာသားယောက်ျားလေးမွေးဖွားပြည်သားကြီးသားယောက်ျားလေးမွေးဖွားတော့အဲ့ဒီသာလဝရီပြည့်တစားမကသားယောက်ျားလေးဆိုတော့ဖြစ်ဖူးပေါ့လေအမွေးဖွားခင်တုန်းကလည်းအတော်လေးအလုပ်ပြက်ခဲ့အလုပ်ပြက်ဆိုသားတန်နေရှိတဲ့အချိန်ကစပြီးတော့ဘသူလာလားနေမကောင်းဘူးလို့ပြောလိုက်ကြနေမကောင်းဘူးလို့ပြောလိုက်ကြဒီလိုနဲ့ပဲတရားနာပရိသတ်ရေတန်းယောက်ျားလေးမွေးဖွားရဆိုကြပါစို့တန်းယောက်ျားလေးဆိုတော့လေဩငါအလုပ်နဲ့တခြားစီပါလားမဖြစ်ပါဘူးလေဒီတိုင်းဆိုလို့ရှိရင်ဖောက်တယ်ပြက်ကုန်တော့မှဟာငါပဲရောက်ကုန်ပါလေဒုက္ခပါပဲကွာကဲရှိပါစီတော့ရှေ့ဆက်ကြအောင်စို့မဖြစ်ဘူးဒီကလေးသုတ်တန်သွားပြစ်မှာပဲလို့ဟောကလေးလေးသွားသုတ်တန်ပြစ်တဲ့ဟဲ့သုတ်တန်ပြစ်ထားတော့ကွာကြည်လင်းတာတွေတယုံယုံပေါ့ရင်ကောင်းတွေတအုံအုံနဲ့ဆိုတော့တရားနာပရိသတ်ရေအဲ့ဒါဟိုဗိမိတာရမင်းရဲ့သားဖြစ်တဲ့အဘယမင်းသားကလည်းခကြီးလမ်းပေါ့လေအဲ့ဒီနာအဆိုင်ဟဲ့မောင်မင်းများရင်ကောင်းတယုံယုံနဲ့တော့ကြည့်တာဟိုပါတော့ကြည့်လိုက်တော့မှန်လားပါဗျာကလေးလေးဗျာဟေးဟဲ့ယောက်ျားလေးလားမိန်းမလေးလားမှန်လားယောက်ျားလေးပါဗျာဘာလို့ဇီဝတုအသက်ရှင်ကြသေးရလားဟဲ့ဇီဝတိအသက်ရှင်ကြသေးရလားဟဲ့လို့မေးတော့အသက်ရှင်ပါသေးတယ်ဖေရဆိုတော့အဘယမင်းသားကဟောသူကိုယ်တိုင်ကောက်ယူကျွေးမွေးတာလဝရီကိုသူနဲ့ပျော်ပါလို့ရတဲ့သားသူနဲ့ပဲပြန်တွေ့တယ်ပရိသတ်ရေအဲဒီလိုတရားနာပရိသတ်ဇီဝတိအသက်ရှင်သေးရလားလို့အဘယမင်းသားမေးတဲ့စကားလေးကိုပဲအကြောင်းပြုပြီးတော့တက္ကသိုလ်ပို့လို့ပညာများတတ်လို့ဆရာဖြစ်တဲ့အခါမှာသူဇီဝကဆိုတာအဲ့ဒါပြိတ္တဇာမသားပါဗျာဘုရားချိန်မှတော့သွေးစိမ့်တီတာခွဲတဲ့ဇီဝကလေပြိတ္တဇာမသားကိုဘုရားရဲ့တက္ကသိုလ်ကပြန်လာတော့လည်းပဲတမင်ညနဲ့လွှတ်လိုက်တာမဟုတ်ပါဘူးဟဲ့အမောင်ဇီဝကမင်းလေတဲ့ဆေးဘက်မဝင်တဲ့မြေကြီးပေါ်ကပေါက်နေတဲ့သစ်ပင်တပင်ငါရှာပေးသားဟိဟိုင်ခင်ဗျားတို့ကျွတ်မသိလို့ဥစ္စာမြေကြီးပေါ်ရှိနေတဲ့သစ်ပင်မှန်များဆေးဘက်မဝင်တာမရှိပါဘူးဆေးဘက်မဝင်တဲ့သစ်ပင်မရှိဘူးမတွေ့ဘူးပြိဿနေရာတွေကသုံးဖြစ်ဒါကြောင့်တရားနာပြိဿကြီးအဲ့ဒီဇီဝက
ပြစ်ဒဇာမသားရဲ့နောက်မှာအဲ့ဒီသာလဝရီပြစ်ဒဇာမမှာတရားနာပြည်သားနောက်ထပ်သမီးလေးတယောက်ခွာမြောက်ပါသမီးလေးတယောက်ခွာမြောက်တဲ့အချိန်ခါကျတော့သမီးမိန်းကလေးဆိုတော့ဟန်ကြငါအလုပ်ဆက်လက်ပြီးတော့အမွေခံနိုင်စရာအကြောင်းရှိတယ်ဒါသူ့လုပ်ငန်းနေနဲ့သူကိုဗျအဲ့ဒါနဲ့ကလေးမလေးကြီးပြင်းအောင်မွေးထားဒီကလေးမလေးအရွယ်ရောက်လာတော့ဆရာဇီဝကရဲ့နှမသာလဝရီကမွေးတဲ့မိန်းကလေးသီရိမာသည်သူ့အမေမရှိတဲ့နောက်သူ့မေယာရုသူဆက်ခံသူ့အမေတို့ကလူတယောက်ပျော်ပါရဲ့အကဗျာတရားပေးရသည်သီရိမာအင်မတန်လှတဲ့မိန်းမလှကြီးကြတော့ယောက်ျားတယောက်ပျော်ပါလို့လျင်အကဗျာ1000ပေးရသည်ဒါကြောင့်သမီးအဲ့ဒီဆရာဇီဝကရဲ့နှမသီရိမာပြစ်ဒဇာမရှိလေရဲ့ငါသမီးဒီကနေ့တော်သလင်းလခွေနေ့ဖြစ်သည်တည်င်းကျွရန်15ရက်လိုတော့သည်15ရက်အတွက်တနေ့1000ကျငွေ15000အဖေထည့်ပေးလိုက်သည်ငါသမီးလင်းသားမောင်နန္ဒအားသမီးသီရိမာပြစ်ဒဇာမကို15ရက်တိုင်တိုင်ခေါ်ပြီးတော့ဒီငွေ15000ပေးလိုက်ငါသမီးနေရသူပြုစုလိမ့်မယ်ငါသမီးကလင်သားကိုလည်းပြောပြပြီးသမ္မာသမ္ဗုဒ္ဓမြတ်စွာဘုရား15ရက်တိုင်တိုင်နောက်ပါသံဃာနဲ့ဆွန်းကပေါ်အကြံပေးလိုက်ဒီလိုအကြံပေးလိုက်တော့တရားနာပရိသတ်ကြီးခင်ဗျားတို့ကအောင်းမေမှာပေါ်ဟောတော်ကြည်ဆောင်ပါဟာကွာကြည်ဆောင်ပါအထေးနဲ့ကွာသောတာပန်ကြီးဖြစ်ပြီးတော့ကိုယ်သမီးကိုကြည်စားတမဲ့အငှားမရအခေါ်ခိုင်းတဲ့ခင်ဗျားတို့ကစိတ်แท้တစ်မျိုးတစ်မီထင်ပြီးတော့မောင်ပုံနာကြီးအပြစ်တင်ရင်တင်းနေမှာပေါ့မတင်နဲ့ယရဏသုံးပါးဦးစားပေးတဲ့နိဗ္ဗာန်ဝင်မဲ့ပုဂ္ဂိုလ်ဆိုတာဒီတိုင်းပဲဒါကြီးဘယ်သူဦးစားပေးတာကာမဦးစားပေးတာမဟုတ်ဘူးဟဲ့ယရဏသုံးပါးဦးစားပေးဒီလိုအကြံပေးလိုက်တော့ကြည်သမီးလေးကညင်းမလားဆိုတော့ဒီစာကြည့်ပြီးငွေ15000လက်ထဲကင်လို့ဟဲဟန်ကြလိုက်ပါပြီလူရတော့မှာပဲတက်ရတော့မှာပဲအဖေအကြံကောင်းအစီကောင်းကပေးပေးတယ်သမီးလေးကလည်းလက်ခံတယ်ဟဲ့သောတာပန်နေကိုပရိသတ်ရဲ့ကာမဦးစားပေးတဲ့ဟာတွေမှမဟုတ်ခဲနဲ့ခုခေတ်မြန်တရားနာပရိသတ်ကြီးအဖေလှုပ်တဲ့လူကဒီတိုင်းအကြံပေးလိုက်ရင်သမီးလှုပ်တဲ့လူလက်ခံနိုင်မှာမလားပရိသတ်ဝေးတာစောစောကဟောခဲ့သားနဲ့ကြည်တာတောင်မခံနိုင်ပါဘူးဆိုမှအမလေးဖေတို့ပဲလို့ကြတယ်ကြံရကြတာတော့ပြစ်ဒဇာမအငှားမရခေါ်ပေးရမတဲ့ဖေတို့ကြရကြပါလေဒီခေတ်ဆိုလောင်မိကြငိုးကုန်မှာပေါ့ကွာဘယ်လက်ခံလိုက်တော့အဖေအကြကဲဟိုမှာတော့ကြည်တရားနာပြေးတာလက်ခံလိုက်တယ်ဆိုကြပါစို့ဒီလိုလက်ခံယုံနေမကလင်းကိုဖြောင်းပြပြောပြီးတော့အင်မတန်ရုပ်ချောတဲ့အလှဘယင်မသီရိမာအားခေါ်ပြီး15ရက်မောင်ရေနှမနေရလှုပ်ကြွေးမှုပြုပါလိမ့်မယ်အစစအရာရာနှမခဲ့သို့ပြုစုပါလိမ့်မယ်15ရက်တိုင်တိုင်နှမကုသိုလ်ကောင်းမှုဘုရားကိုယ်တော်များပင့်ပြီးတော့ဘုရားဘူးတရားနာဆွမ်းကတ်တဲ့အမှုတွေပြုရစေလက်ခံတာပေါ့ရေးသားကြီးလက်ခံမူလားလက်ခံရောဘောသီရိမာမြင်လိုက်ကြတဲ့ကွာဟိုကောင်ကြီးတော်သဘောကျတော့လက်ခံလိုက်ရောလက်ခံလိုက်တော့တရားနာပြည့်တာဥဒ္ဒရာနဲ့သီရိမာလည်းဘယ်တူလိမ့်မတုံးပိဿဥဒ္ဒရာကသောတာပန်ဟိုကတိတန်းသာမပိဿကြီးဥဒ္ဒရာနဲ့သီရိမာတူရလားပိဿဘယ်တူလိမ့်နော်အလုံးမတူတော့ဆိုတော့တူမှမတူပဲဟာတူကိုမတူတာမတူတော့တရားနာပြည့်တာအကုန်ခွင့်ပြုငါကိုင်းမင်းလှုပ်ချင်တာလုံးမင်းပြုချင်တာပြုခွင့်ပြုလိုက်တော့တရားနာပြည့်တာရေမြတ်စွာဘုရားကိုယ်တော်မြတ်ကြီးတောက်လျှောက်သွားပင့်ပြီးတော့15ရက်တိုင်တိုင်ဆုံးကမ်းမယ်15ရက်တိုင်တိုင်ဆုံးကမ်းမယ်ဆိုတော့တရားနာပြည့်တာကြီးတည်င်းကျွလိုက်ကြပါစို့ခတ်သုတ်ပေါ့
ကျေးဇူးကြီးကျွတ်တို့အခုနေုံလာပြီသည်တည်င်းကျွတ်လိုက်ကြပါစို့တရားတယ်ကိုင်းကျွတ်ရောဗျာတည်င်းကျွတ်လာပြီနေမနေ့ပိုင်းရောက်လာပြီဘုရားကိုယ်တော်မြတ်ကြီးနဲ့တန်ဃာတော်ဆုံးကတ်ခြင်းလို့ဥတ္တရာကသူ့ရဲ့ရံရွေပေါ်တွေနဲ့အစအရာရာချက်ပြုတ်လို့ကိုင်းပြီးတော့မိဖို့တဲ့ဝင်လိုက်ထွန်းလိုက်ဆေးလိုက်ကျွန်းလိုက်သုံးလိုက်သင်လိုက်ဟာမလေးချွေးတွေနဲ့ပရိသတ်မျက်နှာများအိုးမဲတွေပွားလို့ရေမချိုးရသနာခါမလိန်ရောက်ပေါင်းမပန်ရဝေယဝိသကုသိုလ်ကြီးကြိုးစားပြီးတော့ပြုနေတော့တထေသာလေးသားတကားလေးဖွင့်ကြည့်လိုက်ငါကာမပိုင်လင်တော့ဖြင့်လှုပ်ကြွေးသမှုပြုတ်ပေါ်မရပဲနဲ့ငါသီရိမာနဲ့အငှားထားဩတ္တရာမိမယုတ်ဒင်းပါတွေလှုပ်ပါလိမ့်မထုံးလို့တကားဖွင့်ကြည့်လိုက်တော့ကြည်စမ်းငါတော့ကာမပိုင်လင်မပြုတ်စုပါပဲနဲ့ကောရမရဲ့တပိသားကတုံးဦးကြီးတွေကိုသူချက်ပြုတ်လုတ်ကင်ပြီးကြည်စမ်းမျက်နှာများဦးမဲတွေပွားလို့တဲဒုက္ခခံတဲ့မိမယုတ်ပဲဒီမိမလင်မပြုစုပဲနဲ့ကတုံးဦးကြီးတွေပြုစုမိမယုတ်နည်းနည်းများငိုက်တဲ့လူလေးရှိလားလို့អော်လိုက်တော့လေဒီရိမှာပြစ်တစားမဟန်ကြပြီဒီသူမိမယုတ်ပြောတော့မယ်ဘောငါရောက်တဲ့နေ့ကစပြီးတော့သီရိမာမင်းဥတ္တရာနဲ့မတူပါဘူးကွဲသီရိမာရဲ့ဟောင်းမလေးလှလိုက်တော့ပဲလို့ကြည့်လို့မှအာမရဘူးထိုင်းနေတော့လည်းမတရလမ်းလျှောက်သားလေးကြည့်ချင်းများသေးတယ်လမ်းလျှောက်နေပြန်တော့လည်းထိုင်းသားကြည့်ချင်းတယ်ထိုင်းနေပြန်တော့လည်းတုံးလုံးလက်ပြီးတော့အိတ်တာလေးကိုကြည့်ချင်းသေးတယ်ပြီးတော့ကြည့်ချင်းသေးတယ်နဲ့အကုန်ပေါက်ခွဲအာပါလေကြည့်လို့မဝရှုလို့မဝတဲ့သီရိမာလေးမင်းဥတ္တရာနဲ့မတူပါဘူးလို့အဲ့တလို့ပြောထားတာကိုသိသဖြင့်တရားနာပရိသတ်ရေဟောကြည့်ဥတ္တရာရဲ့ပေါ်မှာမိမယုတ်လို့ပြောတဲ့စကားကြားလိုက်တော့သီရိမာကမလီငါကြည့်လို့အားမရဘူးလို့သူပြောထားဘူးလေတန်တော့ဒီအချိန်များသာဆိုရင်အင်မတန်ဒေါသဖြစ်နေတဲ့အခြေသူ့မယားအပေါ်လျာညှိုးဖွဲ့တဲ့အခြေယခုအချိန်မြန်သူ့မိမငါသေးအောင်သတ်လိုက်ရရင်ငါအပေါ်လူသမှုနဲ့တရားမစွဲတဲ့အပြင်ဟောဒီတိုက်ကြီးပေါ်ငါနေပြီးတော့အစင်မယားဖြစ်တော့မယ်ကြာမီသီရိမာတမယ်ဒီကောင်မပိဿရေအလှဘယင်မလို့ယောက်ျားတွေပါးစပ်ဖြားမှာတဖွာဖွာပြောနေတဲ့မိန်းမရုပ်လှသလောက်စိတ်ဖောက်ပြီးပြီလေတရားနာပိဿတမယ်ခင်ဟောဒီတဲ့အိုးတွေကစီဘူးတွေနဲ့လောင်းတာဒီရိမပြစ်တဲ့ဇာမကကိုအငှားမရမှန်သတိမထားမိပဲလေဟောတဲ့အိုးတွေကစီတွေခတ်ပြီးတအားပြေးသွားလောင်းမယ်ဥတ္တရာရဲ့ပေါ့ဥတ္တရာရဲ့စိတ်ဓာတ်ကသီရိမာကျေးဇူးရှင်မကြီးကျေးဇူးကြည်ပေစွာငါကုသိုလ်ကောင်းမှုပြုရတာသူ့ကြောင့်ကျေးဇူးရှင်မကြီးသူကျေးဇူးတွေကိုချီးကျူးရမယ်ဆိုရင်မြင့်မို့တောင်းကြီးနှိမ်လေးစွာသီရိမာရဲ့ကျေးဇူးတွေကမြင့်မို့တောင်းထက်မြင့်မေစွာစัจ java လာကြီးစီအမတန်ကျင်းကြောင်းလေးစွာသီရိမာရဲ့ကျေးဇူးတွေကစัจ java လာထက်ကျယ်ဝန်းလေးစွာငါယရဏသုံးပါးစိကတရားနာပြီးတော့လူရတန်းရတာသူ့ကြောင့်မေတ္တာရှင်မကြီးကနေပြီးတော့သီရိမာကိုကျေးဇူးရှင်မကြီးလို့ကျေးဇူးတင်ယုံတယ်မကငါဒီသူ့အပေါ်ဒီစိတ်ထားတာအမှန်ဖြစ်ပါကသူခက်လာသောစီဘူးဒီမလောင်ပါစေတည်းဒီလိုမဟုတ်ဖဲနဲ့ငါစိတ်ဓာတ်ကသေမှကြောက်လို့စီဘူးလောင်မှကြောက်လို့ဘေးကြောင့်တမင်တက်တဲ့အန္တရာယ်ကိုကာကွယ်တဲ့အနေနဲ့စိတ်ထမ်းမိပါကငါကောင်းစီဘူးလောင်ပြီးတော့သေပါစေသာသစ္စာပြုလိုက်ရောပြုခတ်လာတဲ့စီဘူးတွေကောင်းမော်လောင်ချလိုက်ဒီတကူရင်မြအေးမြပြီးတော့လျော့ကျဆင်းသွားတဲ့တရားနာပိဋကစီဘူးမလောင်
ကြည်နေတဲ့ဥဒ္ဒရာရဲ့ကျေးကျွန်တွေကဤစားကိုမိမငါတို့ရှိရင်အခိုးတွေတစ်ထောင်ထောင်နဲ့ကြွက်ကြွက်ဆူးနေတဲ့စီဘူးတွေခတ်လုံးတာဒုသခင်မဘာမှမဖြစ်ပါလားတော်သေးရဲ့ဒုသခင်မလည်းဘာမှလည်းမပြောဘူးပြုံပြုံကြီးနောက်ဟိုကစီမပူလို့ထင်ပါရဲ့ဆိုထောင်းပတ်စီဘူးကြွက်ကြွက်ဆူးတွေတစ်ခါခတ်လာပြေးလာဘိကရေဒီတစ်ခါတော့ဟိုကလေးမတွေကမနေတော့ဟေးမိမယုံဟေးမိမယုံကြီးမိမယုံကြီးငါတို့သခင်မကိုတစ်ခါလောင်းယုံနေမကညီလောင်းအောင်မလို့လားမိမယုံဆိုပြီးဘာပြောကောင်းမလဲဘိယိသားရေမိမတတိုက်ကဟောလက်နဲ့မပါဘဲနဲ့တိုက်ပွဲဝင်ကြဒီကလက်နဲ့ပါရဲ့လားမပါပါသည်သူတို့တိုက်ပွဲရလဲအတော်ထင်းမြတ်တယ်နော်သူတို့လက်နဲ့မပါပဲတိုက်ပွဲဝင်တာကဘာလို့မှတော့လက်နဲ့မပါပဲနဲ့သူကဆံမင်ဆွဲမယ်လေပါဖဲ့မယ်လေနှာခေါင်းလိမ့်မယ်လေဗိုက်ရောဆွဲမယ်လေကုန်းကြိုက်မယ်လေမိမလက်နဲ့မပါပဲနဲ့တိုက်ပွဲဝင်တာအဲ့ဒါပြောတာတကားတွေသိထင်မသေးနဲ့ကြိတ်တရားနာပြည်သားကြီးလက်နဲ့မပါပဲနဲ့တိုက်ပွဲဝင်တော့ကိုကြခွဲကြထောင်းကြထုကြဒီထောမှဥတ္တရာကဟဲ့ညီမမြမလုံးကြနဲ့ဟောင်းနောက်ကိုဘင်းနဲ့ကြောင့်ငါကျေးဇူးရှင်မကြီးညီတို့စော်ကားကြတာတို့တရားနာပရိသတ်ရေပိရိမာရဲ့အပေါ်မှာဥတ္တရာကကာယခွပြီးကလေးမလေးတွေငေါက်ထုတ်ကလေးမလေးတွေထွက်သွားသူကိုယ်တိုင်ပွေထူးလို့စီရဲလိမ့်လို့နှိမ့်နေပေးလို့ကြက်ထုတ်တွေထိုးလို့ကျေးဇူးရှင်မကြီးကျေးဇူးတင်နေရတဲ့ထက်ညီးပဲလို့လှုပ်လိုက်တာတော့ညီးပဲနဲ့ကြောင့်ဒီကြံကြီးကြံရတာလို့ကျေးဇူးရှင်မကြီးထဘယ်နာသွားသေးတော့နဲ့အဲ့ဒါလို့ပြောလိုက်တော့သီရိမာလေးကြက်သိမ်းထခေါင်းကြီးကြီးလာဟဲကြည်သာငါကသူ့တတ်တာဟဲငါကသူ့တတ်တာငါကိုကျေးဇူးရှင်မကြီးတဲ့အာမလေးငါအပေါ်အပြစ်မယူတဲ့သူတော်ကောင်းမကြီးငါပြစ်မှားမိပြီတောင်းမှရင်တောင်းမှမတောင်းမှရင်ငါအုတ်ခေါင်းခုနှစ်စိတ်ကွဲလိုက်မယ်မေတ္တာရှင်မကြီးရဲ့ကျေးတာဟိုကကျေးဇူးရှင်မကြီးခေါ်တယ်ဒီကမေတ္တာရှင်မကြီးရဲ့သင်ကိုငါပြစ်မှားမိတဲ့အပြစ်ကိုတိခမတော်ငါမှားမိပါပြီ။အော်ကျေးဇူးရှင်မကြီးဒီကိစ္စနဲ့ပတ်သက်ပြီးငါတောင်းမှလို့ကြည်ပါဘူးလေတဲ့။တိရိမာကပြန်ပြောတယ်ဒါဖြင့်မေတ္တာရှင်မကြီးရဲ့တဲ့ဘု து တောင်းမှရမတော့တဲ့။ဒီတော့မှဥတ္တရာကငါရဲ့ဖခင်ကိုတောင်းမှကျေနပ်မယ်။ဒါဖြင့်သင့်အဖေတထေကြီးပုံနာထံသို့ပို့ပါ။အိုးငါဖခင်ထံတောင်းမှဆိုတာပုံနာတစ်ထေပြောတာမဟုတ်ဘူးဟင်နေပါဦးမေတ္တာရှင်မကြီးရဲ့တဲ့ပုံနာတစ်ထေကြီးကသင့်ဖေမဟုတ်လားအိုးတဲ့ဟုတ်တော့ဟုတ်တာဘောတဲ့ဒါပေပြီတန်တရာဝတ်ကိုဖြစ်စေတတ်တဲ့အဖေပါတဲ့ပုံနာတစ်ထေကြီးကတန်တရာဝတ်မှကျွတ်လွတ်စေနိုင်တဲ့ငါရဲ့လောကုတ္တရာအဖေရင်ကတော့ဂေါရမမြတ်စွာဘုရားရှိတယ်မြတ်စွာဘုရားတောင်းမှကြည်ပါတဲ့ဒါဖြစ်လေတဲ့ဟိုမေတ္တာရှင်မကြီးရဲ့ဂေါရမမြတ်စွာဘုရားနဲ့ငါနဲ့ကလည်းသိအခမ်းမသိဘူးတဲ့ဒီကဂေါရမမြတ်စွာဘုရားနဲ့သီရိမာနဲ့အခမ်းသိရလားပြိဿအေးပဲသိလိမ့်မလို့ဟဲ့သူ့လူကြီးကသိနိုင်တဲ့အလုံးမမဟုတ်ဘဲနဲ့ဒါပေမဲ့လို့ပူပါနဲ့တဲ့အိမ်ပြန်ပြီးရေမိုးချိုးကြည့်လေတဲ့ဟိုတနခါပေါင်းမှလိမ့်ပြီးတော့လာခဲ့ပါတော့တဲ့ဘုရားကြွကနေပြီတဲ့ငါကိုယ်တိုင်ဘုရားကိုယ်တော်မြတ်ကြီးကိုရှေ့ဆောင်ပြီးတော့လျှောက်ထားပေးပါမယ်။ကဲဒီလိုပြောတော့သီရိမာပြန်သွားရောပေါ့ဗျာ။ဒေသကြီးသီရိမာပြန်သွားမလား။ဘုရားကိုယ်တော်မြတ်ကြီးကလည်းကြွလာပြီ။ဘုရားကြွလာတော့သီရိမာတို့ကလည်းအမျိုးသမီး900နဲ့ရောက်လာသည်။ဒေသအမျိုးသမီးဘယ်လောက်အမျိုးသမီး900ဆိုတာသူ့အဖွဲ့ပေါ့ဟဲ့သူညီမလေးတွေပေါ့သူမွေးထားအဲ့ဒီအမျိုးသမီး900နဲ့လာကြဘုရားကိုယ်တော်မြတ်ကြီးကိုမြတ်စွာဘုရားတဲ့သီရိမာကသူ့အပြစ်တွေမြတ်စွာဘုရားကိုတောင်းပန်လျောက်ထားခြင်းလို့ပါတဲ့ဘုရားဩ
ဥတ္တရာကရှောင်းဟဲ့ဘာပြည့်များရှိလို့တို့မှန်လားပါဗျာဘုရားကြီးတော်မှာအပြစ်ကိုမြတ်စွာဘုရားတောင်းမှလျောက်ထားမှကြည်မယ်ဆိုလို့တပည့်တော်အပြစ်တွေသိခံတော်မူပါဗျာသိခံတော်မူပါဗျာဟဲ့သီရိမာသင်သည်ငါဘုရားဘာပြစ်မှားမိသလဲမြတ်စွာဘုရားကိုတော့ပြစ်မှားခြင်းမဟုတ်ပါဗျာဘုရားတပည့်တော်မသည်အငှမ်းမရဘဝနဲ့မြတ်စွာဘုရားဥတ္တရာရဲ့လင်သားကိုစောင့်ရှောက်ခဲ့ပါဗျာမြတ်စွာဘုရားကိုတော်မြတ်ကြီးကိုဥတ္တရာဒီကနေ့ဆုံးပင်အကဆုံးမကခင်အချိန်ကာလတထေသားကကတုံးဦးကြီးတွေကတ်တယ်မိမယုတ်လို့ဥတ္တရာကိုပြောတဲ့ချိန်ခါမှာငါတော့အရှင်ပြေပြီဒီမိမတတ်ရင်ငါအပြစ်မထားပဲနဲ့ငါသည်အစင်မရဖြစ်တော့မှာပဲဆိုပြီးတော့ဥတ္တရာသိအောင်စီဘူးတွေနဲ့ကောင်းလောင်းပါဗျာမလောင်ဘူးဗျာနောက်ထောပတ်စီဘူးတွေနဲ့လောင်းလည်းမလောင်ဘူးဗျာအဲ့ဒီလိုစီဘူးတွေမလောင်တော့သူ့အမျိုးသမီးတွေကသူ့ကျေးကျွန်တွေကဝိုင်းပြီးထောင်းရထူကြပြန်တော့လေဟဲ့မလုံကြနဲ့ငါကျေးဇူးရှင်မကြီးတဲ့ဗျာဒါကြောင့်ဘုရားတပည့်တော်မှာဒီသူတော်ကောင်းမကြီးပြစ်မှားလို့ဘုရားသမီးကိုပြစ်မှားရင်ဘုရားကိုပြစ်မှားတာနဲ့အတူတူမို့မြတ်စွာဘုရားတပည့်တော်ပြစ်ခံတော်မူပါဘုရားလို့သီရိမာလျှောက်တော့ဘုရားကမေးပြီဗျဟဲ့ငါသမီးဥတ္တရာသင်ဒီစီဘူးမလောင်အောင်သူ့စီဘူးနဲ့လောင်းသောချိန်ခါသင့်စိတ်ပဲလို့ထားတော့ဘုရားတပည့်တော်မသည်သီရိမာရဲ့အပေါ်၌မေတ္တာစိတ်ထားပါဗျာငါဒီယရဏသုံးပါးစိတ်က၍ကုသိုလ်ကောင်းမှုပြုရတာသီရိမာကျေးဇူးရှင်မကြောင့်မြင့်မို့တောင်းပြီးနေပေစွာစัจ java လာသည်ကျင့်မြောင်းပေစွာသီရိမာရဲ့ကျေးဇူးကမြင့်မို့တောင်းထဲမြင့်ပြီးတော့စัจ java လာထဲကျယ်ဝန်းလေစွာဒီစိတ်ထားပါဗျာဒါကြောင့်တပည့်တော်ခေါင်းတီတာရေးမြအေးပြီးတော့စီဘူးမလောင်ပါဗျာဒီတော်မှမြတ်စွာဘုရားကိုတော်မြတ်ကချစ်သမီးဒါအမှန်ပဲဟဲ့သူတော်ကောင်းတွေရဲ့စိတ်ဓာတ်ကဒီလိုမေတ္တာလက်နဲ့တိုက်ကြသည်ဒီသာသူတော်ကောင်းများဘာလက်နဲ့တိုက်တယ်လဲပြုမေတ္တာလက်နဲ့ကဘယ်သူကိုနိုင်တယ်လဲဟဲ့တော့မေတ္တာလက်နဲ့ကဘယ်သူနိုင်တယ်လဲဟဲ့တော့လို့ဆိုတာကိုသာကြီးဖွက်ထားကြတယ်မေတ္တာကဒေါသကိုနိုင်တယ်ပြေသာကြီးဖရာဟောဗလားပြေသာအဲ့ဒီလိုဖရာကိုယ်တော်များဟောတော်မူတဲ့အဆုံးသီရိမာနဲ့တကွအမျိုးသမီး900တို့သည်ဒိဋ္ဌိနဲ့ဝိစီကိစ္စကွာ၍သောတာပန်ဖြစ်ကြပါသည်ပြေသာပြေသာသီရိမာနဲ့အမျိုးသမီး900ဆိုတော့ဘယ်နှယောက်တုံးပေါင်း900နဲ့1ယောက်မောင်ပုံနာရဲ့ဗာရိတာရဲ့ဥတ္တရာတို့ကအရင်သောတာပန်တည်ပြီးသား3ယောက်နဲ့အခု900တယောက်နဲ့ဘယ်နှယောက်တုံးဟိအဲ900နဲ့4ယောက်သောတာပန်ဖြစ်သောတာပန်ဖြစ်ကြပြီးတဲ့နောက်သီရိမာကမြတ်စွာဘုရားရှောက်မြတ်စွာဘုရားတဲ့ဘုရားတပည့်တော်မသည်မြတ်စွာဘုရားဤတပည့်သားဖြစ်တဲ့သံဃာတော်အရှင်မြတ်များဒီကနေ့ကစပြီးတော့တပည့်တော်တနေ့ကိုသံဃာ10ပါးဆွမ်းကပ်ပါရစေဗျာဆွမ်းလှူပါရစေဗျာအထက်ကဘတ်လို့ခေါ်တယ်ဒီလာကြီးသံဃာ10ပါးစရေတာလှုပ်ပေးပါဗျာလို့ဘုရားလျှောက်ပါလားပြိဿလျှောက်ပြီးတော့သီရိမာပြန်သွားဘုရားလည်းပြန်ကြွဒီလိုနဲ့တရားနာပြိဿကြီးတနေ့မှလေဟောသံဃာ10ပါးနေ့စဉ်ဆွမ်းလောင်းဆွမ်းကတ်ဒီလိုဆွမ်းလောင်းဆွမ်းကတ်တဲ့အချိန်ခါမှာဒီကနေ့တော့ကြောင်းတစ်ကြောင်းမှတရားနာပြိဿသီရိမာအိမ်ကဆုံးခံပြီးပြန်လာတဲ့ကိုတော်တစ်ပါးကျောင်းကဦးဇင်းတစ်ပါးကမေးအရှင်ရဘယ်ကကြွလာတာတော့ဗျာငါရှင်ငါသီရိမာအိမ်ကကြွလာတယ်လေဘာလို့တာတော့ဗျာသီရိမာအိမ်ဩတနေ့သံဃာ10ပါးဆုံးကတ်တယ်ငါရှင်ရဲ့ဘုရားသီရိမာပြည်တဇာမကဆုံးကတ်သလားဗျာ
အေးလေကတ်လို့ငါပြန်လာပြီလို့ပြောနေရှင်ဗျာတိရိမာပြစ်ဒဇာမကဆွမ်းကောင်းကောင်းကတ်ကြလားဗျာငါရှင်ကောင်းဘုံတော့မပြောနဲ့သူကတ်တဲ့သပိတ်ထဲသူလှူတဲ့ဆွမ်းကတဘာသာကတ်တာကို3-4ပါးတောင်ဖုံးပေးလို့မကုန်နိုင်အလွန်ကောင်းကောင်းမွန်မွန်ကတ်တယ်ငါရှင်ရဲ့ငါရှင်တို့ဒီမို့ပြောရအောင်တိရိမာရဲ့ဆွမ်းကိုစားရတာထဲတိရိမာရဲ့အင်မတန်လှပတဲ့ရုပ်ရည်ယူပကာယမြင်ရတာကခြေတလှမ်းတသန်းတန်နေလောကောမီကိုတော်ရီဖျားလက်ထက်ကကိုတော်ရီဒေသကြီးဘယ်တော့မှကိုတော်ရီတို့ငါရှင်တိရိမာရဲ့ဆောင်းကိုစားရတာတဲ့အမလေးအင်မတန်လှတဲ့တိရိမာကြည့်ရတာကပိုပြီးတော့တန်ဖိုးရှိတယ်ဒီလိုလဲပြောလိုက်ရောပရိသတ်ရေခုနှစ်ကမေးတဲ့ကိုတော်လေးကဂရေဂရမကဘဝတွေကစုလာခဲ့တဲ့ကိလေသာအဆိုင်အခဲကြီးပေါက်ကွဲပြီယို့ဖယားတလောက်ပဲလှသလားဖယားလှတယ်လို့ပြောနေတလောက်လှလို့ရှိရဲ့တိရိမာမျက်နှာကိုတပည့်တော်ကြည့်ချင်းလိုက်ပါပြီတိရိမာမြင်ရရင်တပည့်တော်ဒီဘဝသေပြောပါပြီမလီဒုက္ခပဲပရိသတ်ကြီးဖြစ်ကုန်ပြီတပည့်တော်ကြည့်ချင်းနဲ့ဗျာအရှင်မရကြတဲ့တန်ခါရှိပါတယ်တပည့်တော်နဲ့လဲပါဗျာငါရှင်နဲ့ပဲလဲရမှာတော့ငါပြန်လာတာဒီနေ့အတွက်ပြီးသွားပြီနှစ်ဖြင့်ငါဘယ်သူတွေမှမသိပဲနဲ့တနေ့8ပါးစရေးတာငါရှင်ရဲ့ဗျာအမလေးတီလို့ဆိုရင်တပည့်တော်ပဲတော့ခံမကြပါမလဲတိရိမာလှတဲ့ထဲအမလေးလှတဲ့တိရိမာအိမ်တို့တန်ခါ8ပါးစရေးတာမဲပါပြီးတော့ဆွမ်းစားမြကြလိုက်ရင်တော့အင်မတန်လှတဲ့တိရိမာရဲ့မျက်နှာလေးကိုကြည့်လိုက်စမ်းချင်ပါပြီကွယ်ငါလိုက်ရှင်းလိုက်ပါပြီစိတ်မြင်းကိုမမြင်ရသေးပဲနဲ့သူ့စိတ်ကတိရိမာရှိရောက်နေပြီးတရားနာပိဿတဖြည်းဖြည်းနဲ့ကိုင်းဆိုကြပါစို့သံဃာ8ပါးအထကဗတ်ထဲမှာဒီကနေ့သူပါလာတရရက်တော့သုံးသမီးကိုသုံးမလားပိဿကြီးသံဃာ8ပါးရဲ့ပါလာတော့သီရိမာအိမ်တို့ငါရှင်မနဲ့ဖြန်းဆွမ်းစားကြွရမယ်လို့လာပြီးတော့သံဃာတစ်ပါးကပြောကြတဲ့ကဟာကြပြီထီတော်လိုက်ရမယ်အမလီဒီတော့သီရိမာရင်ကိုလိုက်ရတော့မယ်ကိုတော်ဘာဖြစ်လဲလိုက်ရပါမယ်ဆိုမှကိုတော်မလာပါဗျာဒီလိုသိကြောတော့ဗျာဒီတော့ရေချုံးမယ်ဗျာအမလီရင်တော့ကကြီးမတုံးမသိဒီနေ့ကြီးတွေတွန်းတရားနာပရိသတ်ရေသင်္ကန်းနေလျှောပြင်းနေတာမနဲ့ဖြင့်ကသီရိမာအိမ်လိုက်ရမှာဆိုတော့ညအိမ်မပြောဘူးဘယ်အိမ်ပြောမတုံးပရိသတ်မေးကနေဖြစ်သွားလိုက်လင်းပြီထင်တယ်ဟာကုန်ယုံထားတော်ကြီးရှိသေးမိုးလင်းညင်နေတာကိုပရိသတ်ရဲ့လက်ချင်တော့စောစီစီမိုးလင်းညင်မိုးလင်းတဲ့ကျင်တော့လေတရားနာပရိသတ်ရဲ့အိမ်မပြောဘူးမျက်စိမိတ်တော့ကြတရားနာပရိသတ်ဘေးကလာနှိုးတဲ့ကိုတော့ပဲသူစောင့်ကျောင်းမော်တရားနာပရိသတ်တစ်ခက်ကလေးက6ကနေကြလိုက်ဒီမှာလာပြီဗျအိယာကထားဟုတ်ဘူးဘေးကနှိုးတာမှလို့လာပြီမြတ်ဆိုထားဟုတ်သေးဘူးလင်းသေးဘူးနောက်တရားနာပရိသတ်ရေဒီလိုနဲ့ပဲအိတ်မပျော်ပဲနဲ့ဂိုင်မိုးလင်းလိုက်ကြပါစို့ပရိသတ်ကြီးမိုးလင်းမလားပရိသတ်မိုးလင်းတော့တညလုံးအိတ်မပျော်ဘူးစီမှေးကနေဖြစ်သွားအိတ်လို့ရမပျော်ဆင်းအော်လို့မနိုးမိုးကြိုးပြစ်တောင်သူသိမှာမဟုတ်ဘူးလင်းမပျော်သွားတာကိုညပိုင်းအိမ်မပြောလင်းမပြောနေဘေးကကိုတော်တွေကလာပြီးတော့ဟောဒီကိုတော်ကြီးသားမနေ့ကတော့လိုက်ရှင်တာပြတော့လဲအခုပဲနဲ့ဖြစ်နေပါလေကိုတော်ထားသေးဘူးလားအိလာကြီးလားခေါ်လို့လည်းမရနောက်တရားနာပြည်သားကြောင်းတကားပုတ်မရတော့သူခေါင်းရင်းကတရားနာပြည်သားပရင်းမောက်သွားပြီးတော့လက်သီးနဲ့ထုဒုံနဲ့ထုလိုက်တော့လင်းသေးပါဘူးလေမျက်လုံးခွင့်ကြည့်ပြီဒီအပေါက်တွေကပိတ်ထားတော့လင်းသေးပါဘူးလေ
ဒုံနဲ့ထုလိုက်တော့ကိုတော့ထားလိုက်ဦးလားအဲ့လာကြည့်လားစောပါသေးတယ်ဗျဘယ်တော့မှလို့ကိုတော့ပြင်မဲ့ထွက်ကြတကားလည်းမဖွင့်မဲနဲ့ရအိတ်နောက်တရားနာပိဋကတကားဖွင့်ပေးလိုက်တော့ဟာဆိုသေးတယ်ငါးပြည့်သွားရင်ဒုက္ခလာနှိုးကြလို့သာပေါ့လင်းနေပြီဒီမှာဆိုပြီးတရားနာပိဋကရေသင်္ကန်းကိုကြာနာမဝတ်နိုင်ဘူးသင်္ကန်းကအကြီးကြီးဒီဓာတ်ကိုတစ်ဖက်တည်းပခုံးပေါ်ဆွဲသွားတော့နောက်သုံးစားကတပြည့်စီလဲကုန်တာပေါ့အကြောင်းပေါ့ကိုတော့ကြောဒီပေါ်ဘိုက်ဒီပေါ်ချက်ဒီပေါ်ဘယ်လောက်တာလို့ကိုတော့ကြာနာလို့သားဒီမှာဗျာဒီမှာအရှင်မူရမို့ပါဗျာနောက်သင်္ကန်းသေးချာရံပြီးတရားနာပိဋကကိုင်းကြွလို့ဗျာကိုတော့မျက်နှာတော့မသိဖ ೇನೆ ကိုတော့ဒီမှာမေ့နေလို့ပါဗျာရောက်ချင်စိတ်ကပေါက်နေတာကိုပိဋကရဲ့နောက်မျက်နှာသိပြီးကရံကမောင်းမဲ့ဆိုကြပါစို့ကိုင်းသံဃာ၈ပါးသပိတ်ပိုက်ပြီးကြွတော့တရားနာပိဋကရဲ့ကိုတော်ကအလေကောင်ကကြလေကောင်ကနေဘေးဖက်ထွက်ရှေ့ကြောတက်သွားသူရှေ့ကကိုတော်တွေကကြောတက်တော့လှမ်းဆွဲကိုတော်ဘယ်တော့ဟုတ်ပါဗျာဒီတော့မထေကြီးလျှောက်ကြဟိုကြောက်ကိုတော့အမြင်ကောင်းကိုတော့ကိုနေရာကိုမနေပဲနဲ့နောက်ဒီလိုနဲ့ရွာပေါက်ရောက်ကြောတက်ဒီကိုတော့ခက်နေပါဟိုကြောက်လျှောက်လို့ပြောနေမှာဒီလိုနဲ့ပဲတရားနာသွားလိုက်တာသွားတော့ရှေ့ကမထေကြီးကြွအိမ်ကောင်းတိုက်ကောင်းတွေ့လို့ရှိရင်မထေကြီးဝင်လိမ့်မယ်ထင်လို့ဒါသီရိမာအိမ်နဲ့တူးရဲ့မဝင်မှုဟိုကရှေ့ဆင်းသွားဟုတ်သေးဘူးကွာနောက်အိမ်လေးဝင်လိမ့်မယ်ထင်ဟုတ်သေးဘူးကွာနောက်ကကိုတော်မေးငါရှင်တို့သီရိမာအိမ်ပဲအိမ်လို့ဘယ်သိမလဲဗျာဒီပြောဒီတစ်ခါကြာရှေ့ကမထေကြီးလည်းသိမမေးရဘူးရှင်မရဘာတော့ငါရှင်သီရိမာအိမ်ပဲအိမ်လို့ဗျာငွေပါကိုတော်ရောက်တော့မှာသိလားဗျာသိဘူးလေဘုရားဘာသာတွေတစ်ခါမှမကြဘူးပဲနဲ့ရောက်တော့သိလိမ့်ပေါ့ကိုတော့ရောက်တော့သိလိမ့်ပေါ့ကိုတော့နဲ့ဒီလိုနဲ့သီရိမာအိမ်ရောက်ဆိုကြပါစို့သီရိမာအိမ်ရောက်တော့လေလူတယောက်မှမြင်ဘူးပဲမြင်မတုံးပိဋကဆုံးကတော့ကပ်မှာပဲသူကုသူကဆိုးတာသူကြတဲ့နေ့မှာသီရိမာအိရာတဲကမထနိုင်အောင်နေမကောင်းတရားကြီးလက်ဓာတ်ချုပ်ဒုံဓမ္မဝတ်တဲ့နှစ်ဝါကြီးထခင်ဗျားတို့လောကစကားလို့ဆိုမင်္ဂလာဆောင်တဲ့နေ့ကင်းကြဖြစ်ကုန်တာပေါ့ကွာကြည်ဟဲ့အဲ့ရတွေကမထနိုင်အောင်နေမကောင်းနေတာတဲ့ဟုတ်ကဒါနဲ့ကိုတော်၈ပါးထိုင်တော့နောက်တရားနာပိဋကရေသီရိမာလည်းတပါးမှမြင်ဘူးတာမဟုတ်ဘူးဒီတစ်ခါကြကလေးမလေးတယောက်ကတရားနာပိဋကဆောင်းကပ်ဖို့ပြင်မဲ့ထွက်လာအဲ့ဒီကလေးမလေးမြင်လိုက်ကြတဲ့ကခုနကိုတော့လှတာဒါကြောင့်သီရိမာမြင်ရတာတန်မိုးရှိတယ်လို့ဆိုတာပဲအမလေးလှလိုက်လေချင်းကွယ်မသီရိမာလေးရမ်းမာနေတာဟုတ်လည်းမဟုတ်ပဲနဲ့အဲ့ရတဲ့မထားနိုင်ဘူးဒီလိုနဲ့တရားနာပိဋကကလေးမလေးကခုံလေးရွှေ့လာခုံလေးလာချနောက်ကလေးမလေးတယောက်ကပကံများလေးကင်ထွက်ခုနသီရိမာမှတ်တာဟုတ်ဘူးကဒါမှသီရိမာသီရိမာလိုင်းပြောင်းသွားနောက်ဟိုကလေးမလေးကပကံများလေးတွေတင်သွားတော့နောက်ကလေးမလေးကပကံလုံးလေးတွေဇွန်းလေးတွေယူလာလေဒါမှသီရိမာလေးဘွက်ပေါက်ကိုဘယ်မွေးထားတဲ့တရားနာပိဋကသီရိမာအလုတ်ကလည်းအယုံဆိုးတာမွေးလို့မှဖြစ်ပဲနဲ့လှပပလေးတွေကြီးလို့ဆိုတော့ဓမ္မသီရိမာနဲ့တရားနာပိဋကကလေးမလေး900သာပြည့်လာရောသူအကုန်မားကုန်အကုန်သီရိမာဖြစ်ကုန်နာနေတာပဲမလေးနေတဲ့ဟာတွေမဟုတ်ဘူးသီရိမာသိကြည့်ခြင်းလို့သိအိမ်ငါဆွမ်းစားကြပါရစေသိမျက်နှာငါကြည့်ခြင်းနဲ့ဆိုတာများသိလို့မလေးလှပါအမျိုးသမီး900ဖြစ်အောင်ကိုခွဲပြီးတော့ဆန်းစင်းများပြလေသလားကွဲသီရိမာရဲ့ဖြစ်နေတာနောက်တော့တရားနာပိဋကသူသီရိမာအစစ်သိခြင်းလားသူအောင်ငယ်တဲ့ကိုတော်တွေမေးဟာရှင်ဘုရားသီရိမာဘယ်ဟာတော့သိဘူးလေသိမှမသိတဲ့လူချင်းသူကသွားမေးနေနောက်လှလက်ကုတ်မေးမသိဘူးနောက်သူ့ထက်ကကြီးတဲ့ကိုတော်တော်မေးကြည့်ရှင်မရဘာတော့ငါချင်းဟိုသီရိမာဘယ်ဟာတော့
အားရကိုတော့သီရိမအေးရောက်လို့သီရိမမသိဘူးပြီးတော့မသိလို့မေးတာပါဗျညမလားကိုတော့ဟိုကောင်မလေးအချောဆုံးသူ့နေမှာပေါ့အချောဆုံးသူ့နေမှာပေါ့တဲ့ရှင်များသိလို့လားဗျအချောဆုံးမပြောရတာပဲကိုတော့သူ့နေမှာပေါ့အားနဲ့သူ့နေမှာပေါ့နဲ့ကိုတော်တွေအဲ့ဒါလိုပြောပြီးအဲ့ဒီကလေးမလေးကြည်နေရမှနောက်တော့တရားနာပိဋကဆွမ်းကတော့ဒီပြင်ကိုတော်တွေဆွမ်းစားနိုင်တယ်ဟိုကိုတော်စားမဖြစ်ဘူးပဲစားဖြစ်ပြုံးပြိဿဆုံးလို့ကြီးပကံများနဲ့ပါးစားအလေကောင်အထက်မသွင်းအောင်မချပါးစားကြီးဟာလို့ဒီပြင်ကိုတော်တွေကပြီးလို့လက်သေးလက်သုပ်ပြီးပြီသူကဒီတိုင်းရှိသေးတယ်ဟုတ်လားကိုတော်ဖုံးပေးလေဒီညတပြီးကုန်ပြီဒီမှာတပြီးတော့လည်းပြီးပြီဗျဟာဒီကိုတော်တလုံးမှလည်းမစားဘဲနဲ့ပြီးလို့ဒီတိုင်းကြီးဆုံးလို့ကြီးကန်ကြည့်နာဟုတ်ဗျာတလုံးမှလည်းမစားဘဲနဲ့တပြီးတော့ပြီးပြီဗျကိုတော်မနေ့ကဘာတွေစားတော့ဘယ်စားမဗျာအေးအားထလိုက်လားမစားဘဲနဲ့ကိုတော်ဘာလို့မစားတာတော့ဒီတပြီးတော့ဘိုက်ကြီးအလိုလိုပြည့်နေလို့လူငယ်တွေမှတ်သွားဒီယောဂဘိုက်ကြီးဒီယောဂမစားဘဲနဲ့ဘိုက်ကြီးတွေမှတ်ထားကြည့်တရားနာပိဋကဘိုက်ကြီးအလိုလိုပြည့်နေလို့တဲ့ဒါနဲ့တရားနာပိဋကရေမမဆွမ်းကရအောင်ဆိုတော့ကလည်းသီရိမမလာနိုင်မမဆွမ်းကပြီးပြီတန်ဃာတော်အရှင်မြတ်ကြွတော့မယ်မမသီရိမာရဲ့လို့ဆိုတော့ဟဲ့ညီမများအမလိုက်ပို့ကြအမတန်ဃာတော်ပြားကိုကြော့ခြင်းနဲ့တရားနာခြင်းနဲ့ဒါဖြင့်မမသီရိမာလာလေညီမတို့တွဲပို့မယ်အမရဲ့ကလေးမလေး၄ယောက်တွဲလာတစ်ဖက်2ယောက်စီမမညီမကိုအပြုထားနော်မမလဲမယ်မမရဲ့ညီမကိုအပြုထားရှေ့ကတကပေါင်းရှိတယ်မမခလုတ်တိုက်မယ်မမသီရိမာညီမကိုအပြုကအမရဲ့လေမမသီရိမာနဲ့တွဲပြီးခေါ်လာတာမြင်လိုက်တော့လေဟိုကိုတော့ရှစ်ပါးတဲ့ကဟိုကိုတော့ဆိုရင်သိလောက်ဟိုဟာဒီသီရိမောင်မတာဟုတ်ဘူးဒီအမျိုးသမီးတွေသီရိမောင်မတာမဟုတ်ဘူးရှုံမဲ့လို့မျက်နှာလေးကလည်းတနာစရာဟိုခါမသီရိမာအမလေးငါကုသိုလ်ဆိုလိုက်လေခြင်းသူ့အိမ်ငါကြတဲ့အလှဲ့မှာနေမကောင်းရသလားဆဲသီရိမာရဲ့အမလေးကြည်ကားမှာအခုအစားကလည်းမဖိမလိမ့်မပြင်းမစင်နဲ့ဒါပေမဲ့လို့သူ့မျက်နှာလေးကြည့်ရနေမကောင်းနေပြီမဲ့အမျိုးသမီး900ထက်ပိုလှပါလားနေမကောင်းတာတော့အမျိုးသမီး900ထက်ပိုလှတဲ့ပြုတ်ဟမလေးနေမကောင်းတဲ့အချိန်မှတောင်တလောက်လှနေရင်ဖြင့်ကြမ်းမမနဲ့အဝတ်တောင်းစားတော်ရရစီဆင်ပြီးတဏခါပမလိမ့်ထားလိုက်ရင်တော့ဘလောက်လှလိုက်မတော့ဟမလေးသူနေကောင်းလို့လှတဲ့အချိန်ကျမှသူ့အိမ်ကငါစရေရံမဲကြပြီးတော့အဲ့ဒီအချိန်ကျတော့အာရပါရမျက်လုံးထောက်ထောက်ပြီးတော့ကြည့်လိုက်အောင်မကွယ်မလေးမျက်လုံးတောင်ထောက်ထောက်ကြည့်မလဲပိဿကြီးကျွတ်တို့ပိဿတဲ့များမျက်လုံးတောင်ထောက်ကြည့်တဲ့လူများပါလားပိဿမပါဘူးဒီခိုးသချင်းကတော့မျက်လုံးတောင်ထောက်ကြည့်ဆိုလားဓာတ်ပြားသေးနော်ငါကြားလိုက်ဘူးတဲ့ဒါကြောင့်တရားနာပိဿကြီးမျက်လုံးကိုတောက်ထောက်ကြည့်လိုက်အောင်မလဲဟာမလေးလှလိုက်လေချင်းနဲ့တထွတ်ရေရောပြီးတော့တရားနာပိဿသီရိမာကကတော့အငါတော်ရှင်များပရိယွကြတော့မယ်ပေါ့ပရိယွသူကတော့ပရိမရွနိုင်ဘူးတထွတ်နဲ့ကိုရောဒီကရွကြကရဏီယမထာကုသလေနယတသနောဗရာဘိသဝေသာတေကောဥသုသာသူဟာသောသတမုရုဏအတိမာနိသံတုသကောသာသူရောသာရွပေါ့ကိုရောကတော့မရွဘူးသီရိမာပရိမရွသူကသီရိမာရွသီရိမာရွနေပြီတရားနာပြေးတာဒီပြင်ကိုတော်တွေပြီးသွားပြီဆိုတာသီရိမာရွဟောကွာဘယ်ကိုတော်ဘယ်နဲ့လုံလာတော့ဒုက္ခပဲကိုတော်သူများဘယ်ရွနေဘယ်နဲ့ကိုတော်သီရိမာနဲ့ဟုတ်ပါဗျာတပည့်တော်ဟိုရောင်သွားလို့ပါဗျာမရောင်တဲ့ကိုတော်ဒီနေရာရောင်လို့ဖြစ်ဘူးခိုင်းပရိလဲရွတ်ပြီးရောတရားနာပြေးတာကိုတော်တွေပြန်ကြွတော့ဒကမသီရိမာငါတို့ဆောင်းကိစ္စပြီးပြီလား
အလုံးပြီးစီးလို့ရှိရင်လည်းပဲပြန်မယ်မှန်လားပါဗျာကြွနိုင်ပါပြီဗျာဆိုတော့ကိုတော်ခုနှစ်ပါးကမတ်တက်ရတယ်သူကငုတ်တုတ်ဟုတ်လားကိုတော်ထားလေပြန်ကြစို့အရှင်မရတို့ပြန်ကြတော့ဗျာဒီတော့မလိုက်သေးဘူးဘယ်ဒီမှာတော့ကိုတော်ဒူကြွလာတဲ့ကိစ္စကြီးဟိုဗျာဒီကဖြည်းဖြည်းမှလာခဲ့မယ်ဗျာဖြည်းဖြည်းမှလာခဲ့မယ်ဗျာဖြည်းဖြည်းမှလာခဲ့မယ်ဆိုပြီးငုတ်တုတ်ထိုင်းနေမှလှုပ်တော်မထေကြီးကကဲလာကြငါရှင်တို့နေရပြီသူပါကိုတော်ခုနှစ်ပါးပြန်ကြွသူကငုတ်တုတ်ပြီးဒီမှာကရှစ်ခိုးပြီးရှောင်းတယ်ရှင်မရတဲ့ကြွတော့လေတဲ့ရှင်မရကြွတော့ဗျာအဲ့လေကြွတာပေါ့ကြွတာတော့လေလက်ကြည့်လေဘာဖြစ်လို့နေမကောင်းတာလဲမှာပေါ့ငါဖြည်းဖြည်းမှသွားမယ်မှန်လားပါဗျာဒီတော့ခွင့်ပြုပါဗျာသူတီရီမာကရှေ့ခိုးပြီးအိပ်ရတဲ့သွားတုံလုံးလဲကလေးမလေးတွေကတွတ်ပြောကြဟေးနေပါဦးဒါရက်ပဲလို့လဲဟုတ်တယ်ဒီကသိရဆဲရမှာရှောက်ရှင်မြတ်ဒီတော့မှတို့ဒါတွေသိနေပြီဗျာပြန်ကြွတော့ဗျာဒီသိနေဘာဖြစ်လို့ရှင်မထိုင်းနေတဲ့ဥစ္စာဗျငါဘေးဖယ်ပေးမယ်တိတ်ကိုရောကိုကာယာကြီးဖြစ်လို့ငါဘေးဖယ်ပေးမယ်တိတ်ဟောဗျာရှင်မလည်းဘယ်ဒီတိုင်းကြီးဖြစ်မလို့ဗျာဟိုတည်းပြန်လာပေါ့ဖြည်းဖြည်းပေါ့နောက်ဒီလိုနဲ့တရားနာပြေးတာကလေးမလေးတွေကပြောကြဟေးနေမောင်ဒီကိုရောကြီးကဘယ်လိုလဲဘယ်လိုရမလဲညီမရင်းမိဘူးလားသူ့ကဲမခမ်းမိဘူးလားမတီဒီမှာဟိုနေမကောင်းတာအိမ်ထဲကတို့တွဲခွန်လာတော့လေညီတို့ကသတိမထားလို့မတီဒီမာကိုလေဟောသူ့မျက်လုံးကြီးကြွကြမတတ်ကြည့်တာမတီဒီမာကိုဆွဲလန်းပြီးသူဒီနေ့တော့တခုခုဖြစ်တော့မှာခုဖြစ်တော့မှာဒါပတိတို့သိရဆဲအောင်ပါနဲ့ဆိုတော့ကန်လျှောက်ရှင်မြတ်ကြွတော့ဗျာနှင်းတာနင်တို့ဟာလေမောင်မြတ်ဒီကတော့ဒါတွေအကုန်သိရမှာဗျငါပြန်မမယ်ဆိုပြီးတရားနာပိဋကတကားပေါင်းမထုတ်သတိမှာခန်းစီလျှောက်သွားရှင်မြတ်ဘယ်တော့ဗျာအပေါက်ပါဒီမှာဗျာလေငါပေါက်သိပါလေဟာဒီမှာဒါငါပတိကိုဒီခဏသွားမလို့ဘာလို့မလို့တော့ဗျာငါတွင်းဝင်မှာဘူးဟာဒီအပေါက်ကနေပြီးသတိမှာကြည့်ပြီးသွားမှာကဲငါပြောဘူးလားဒီကိုတော်ကြီးတင်လို့ဖြစ်နေတာတရားနာပိဋကသီရိမာကြည့်တယ်လို့အပေါက်နာကသွားကြည့်တော့လေသီရိမာကတရားနာပိဋကရေကိုယ်ကလေးစောင်းပြီးဟိုဘက်လှည့်နေတော့မျက်နှာပဲမြင်ရမလို့မြင်ရလားပိဋကကြီးမြင်ပါဗျာပိဋကကြီးဟိုဘက်စောင်းအိတ်နေတော့မျက်နှာမြင်ရလားမြင်ပါဗျာမျက်နှာမမြင်တော့ဘာမြင်တော့ကြောမြင်တာပေါ့ဟဲ့ကိုင်းတရားနာပိဋကရေမမြင်ရတာနဲ့ရှင်မကြွတော့ဖရာဆိုပြန်ပြီးတော့နောက်ဆုံးနဲ့မြင်နှုံးနဲ့ထွက်လာဟေးကိုတော်ကြီးလဲတော့မှကြည့်နေနောက်ဆုံးကိုတရားနာပိဋကတကပောင်ဖနှောက်နဲ့ဝင်တိုက်ဖင်ထိုင်ရကြီးလဲကလေးပါလေးတွေကရီလိုက်ကြဒီတော့ကိုတော်ကြီးလည်းရှက်နဲ့ကိုင်းတရားနာပိဋကရေကိုတော်ကြီးပြန်ကြွလာတပိတ်ကြီးပိုက်ပြီးတလန်းလုံးမာလာတာပိဋကရေတီဒီမာဟမလေးမကောင်းတာမြန်နေကောင်းပါစေသူ့မျက်နှာလှပလေးကိုငါထပ်ပြီးတော့ကြည့်ချင်လိုက်ပါပြီနဲ့ဒီလိုနဲ့ကိုတော့ကြောင်းပြန်ကြွသွားတဲ့ကြောင်းရောက်ခြေရင်တရားနာပိဋကသပိတ်ချပြီးသွန်းတစီမှမစားဘူးညောင်ဆောင်ပေါ်အိတ်တော့အားရမောက်ပျော်သလားဆိုတော့မပျော်ဘူးတွတ်နဲ့ပေးရကြစိတ်ပြီးစိတ်တွေအောင်းမေ့ဘယ်ဟုတ်မလဲသူကတော့သီရိမာဟိုလေသီရိမာများနှုတ်တက်ရစာကျက်သလိုများကြက်နေသီရိမာကိုယောကာယကိုဖြည်းလို့တရားနာပိဋကဆွဲလန်းပြီးတော့ဒီလိုနဲ့တရားနာပိဋကကြီးသူပြန်ကြွသွားတဲ့ညချမ်းအခါမှာသူ့ကိုလည်းကျောင်းကကိုတော်တစ်ပါးကဖြောင်းပြရအရှင်မယားသတိထားပါဗျာငါရှင်သတိမထားနိုင်ဘူးဟာပါလေသူနေမကောင်းနေတဲ့ကိစ္စကြီးတိမ်မရိမ်မောင်များဖြစ်သွားရင်ငါရင်ကြိုးရကြီးရဲ့ဘာမှမဆိုင်မဲနဲ့ပူးလေရှင်ရသတိထားပါဗျာငါသတိမထားနိုင်ဘူးသူ့ကိုမှငါနောက်ထပ်မကြည့်ရရင်သေလိုက်မထင်နဲ့သွန်းတစည်းမှမစားဘူးပြိဿဟိုကလည်းညချမ်းအခါကြတော့သီရိမာသည်
ယောဂဝေဒနာမသက်တာပဲနဲ့ဟဲ့ဒီမှာတို့မမတီဒီမှာအမလေးဒီမှာတို့မှာခဲ့ပါရစေ။အိုးငါလည်းကကြပါအောင်ငါလည်းတိုးကြပါအောင်ဟဲ့ဟင်ငါနာဘသူမှမရှိကြတော့ဘူးလား။အိုးအမအကုန်လုံးရှိတယ်လေမမအပါမဟို900သလုံးရှိတယ်လေညီမကဘသူညီမကဘသူညီမကဘသူနဲ့ပြောပြဟင်ပြောပြပေမဲ့လို့ညီတို့မျက်နှာကိုအမမမြင်ရဘူးမျက်စိတွေပြပြီညီမတို့အမမနေရတော့ဘူးထင်ရဲ့အမမသေးခင်ညီမတို့မှာခဲ့ပါရစေ။အိုးမမရဲ့မောနေပါမယ်စကားသိမပြောနဲ့လေမောပြီစေငါပြောခြင်းတဲ့စကားနောက်ဆုံးပြောပြီးတော့နောက်ဆုံးမှာခဲ့ပါရစေတော့ဟဲ့ညီမတို့အမသိသွားရင်လေဟောဒီတနေ့တနေ့တန်ခါ၈ပါးကတ်တဲ့အထက်ကဗစရည်တော်မဲကြီးကိုညီတို့ဖြစ်မပြစ်ကြပါနဲ့နေ့စဉ်တန်ခါ၈ပါးဆုံးကပ်ပါညီတို့ပြုတဲ့ကုသိုလ်ကိုလည်းမမအမြလို့သာဝေလိုက်ကြငါကြားရအယကသာဓုခေါ်ပါရစေငါသာဓုခေါ်ပါရစေဆိုပြီးတော့သီရိမာသီတရားနာပိဋကကလေးမလေးတွေမျက်လုံးလေးလှမ်းလှမ်းကြည့်တော့လေမျက်စိကပြားနေတော့မမြင်ရဘူးပေါ့မြင်ရလားပိဋကကြီးမမြင်ရရကဟဲ့ညီမတို့ဒါဘသူတို့ဟိုညီမလေးဟင်ငါပဲလို့နည်းနည်းမှမမြင်ရတော့ဘူးညီမတို့မလင်ရတော့ပါဘူးငါမျက်စိတွေလည်းပြားလာပြီမလေးကြီးတွေကလည်းပူလာကြီးရဲ့အမလေးကသေးပါကိုင်းကြုံမောလားသေမမိမသေမှာပြောရတဲ့ဘုန်းကြီးတယ်မသက်တာကိုင်းပြင်းသာသီရိမသေပါလားသီရိမသေတော့ကလေးမလေးတွေဝုန်းနဲ့တပြိုင်နဲ့ထားဟင်မမမိမလာကြီးအော်မိမလာကြီးဘဝဆုံးမှာပေါ့လားဟင်အလှပိမကြီးဏီကုန်း6ပြီးမိမလာကြီးကြည်ပါတော့ဘယ်လိုလုပ်ဖြစ်ရပါမထုံးအလှထိတ်တရားလျမစိတ်အစဉ်တွေရုံနဲ့မကင်းလေသမောမမရဲ့ကြည်ပါလို့ဖြေလို့မရတော့ပါဘူးအလှထိတ်တရားလျအမစိတ်အစဉ်တွေရုံနဲ့ကင်းလေသမောမလှုပ်တဲ့အခင်းတွေတမင်းမြင်ရတာကရွှေရမမောငိုရောပြိတ္တကလေးမလေးတွေအမရဲ့ညီမတို့ဖြေလို့မရတော့ပါဘူးဟောမလေးရုံနဲ့နာကင်းလို့လှတဲ့အချင်းတွေပြက်ချင်းမလှပြက်ပါဘောလားလို့ကလေးမလေးတွေငိုကြပြီးတဲ့နောက်ဒီကိစ္စဘယင်းတော်ဥတင်မှာဘယင်းထံတော်ဥတင်ညမှန်လားပါဗျာဆေးဆရာဇီဝကရဲ့နှမအငယ်ဖြစ်သောသီရိမာဒီယမန်လေးညကအနိစ္စရောက်ပါပြီဗျာဘယင်းတော်ဥတင်တော့ဘယင်းကလည်းတရားနာပြိဿကြီးဗိမိသာရမင်းကြီးကမြတ်စွာဘုရားထံမင်းချင်းယောက်ျားလွတ်မြတ်စွာဘုရားထံလွတ်ပြီးတော့အလျှောက်ခိုင်းမြတ်စွာဘုရားဘယင်ဘေဘိသာရမင်းကြီးကလျှောက်ထားခိုင်းလိုက်ပါသည်ဗျာဆေးဆရာဇီဝကရဲ့နှမသည်မနေ့ကအနိစ္စရောက်ပါပြီတဲ့ဗျာဒီတိုင်းရှောင်လိုက်တော့မြတ်စွာဘုရားကဟဲ့မင်းချင်းယောက်ျားသင်တို့ရဲ့ဘယင်ကိုငါဘုရားမိန့်တော်မူတဲ့အတိုင်းတော်ဥတင်လိုက်ကြသီရိမာဤယုတ်ကလအသုတ်တန်ထောက်မြေလည်းမမြုပ်နဲ့မီးလည်းမရှို့နဲ့ရေလည်းမမျောနဲ့အဆောင်အရှောက်နဲ့ကြီးလင်းတာမစရအောင်ထားကြဒီကနေ့ကနောက်3ရက်ကျော်တဲ့ချိန်ငါဘုရားရှုစားရန်ကြွတော်မူပြီဘုရားကိုယ်တော်မြတ်ဒီတိုင်းမိန့်တော်မူလိုက်ဒီတိုင်းမိန့်တော်မူပြီးတော့တရားနာပြိတ္တလွတ်လိုက်တဲ့ချိန်ခါမှာမင်းကြီးယောက်ျားကဘယင်ဘိမသာရသရောဥတင်ပြီးတော့ဘယင်ဘိမသာရကလည်းဘုရားအမိန့်ရှိတဲ့အတိုင်းသုတ်တန်ထုတ်ကြီးလင်းတာမစားရအောင်ထား
3ရက်ကြော်မှာဘုရားရှုသား3ရက်ကြော်လာတော့ကိုလောက်တွေတဖွာဖွာနဲ့အပုပ်အနတ်နေနဲ့ကြည့်လို့မကောင်းရှုလို့မကောင်းဝါပြီးတော့ခန္ဓာကိုယ်ကြီးကလည်းမနေဘူးရောင်နေအဲ့ဒါလို့ဖြစ်နေတဲ့အချိန်ဘုရားကိုယ်တော်မြတ်ကလည်း3ရက်ကြော်တဲ့အချိန်ကိုကြွမယ်ခြေသားတို့ငါဘုရားကိုယ်တော်မြတ်သည်ဖေးဆရာဇီဝကရဲ့နှမကိုရှူစားရန်ကြွတော်မူတဲ့နောက်ကအကုန်လုံးလိုက်ခဲ့ကြဆိုတော့ဟိုကိုတော်ရှိသွားပြီကိုတော်လေးတစ်ပါးကရှင်မရဟွာကိုတော်လေးနာရောက်တော့ကိုတော်မျက်လုံးပြုတ်ကြည့်ဟင်ဒီမှာရှင်မရတပည့်တော်နော်တပည့်တော်ဗျာကိုတော်ဘာဖြစ်နေမှမသိရှင်မရဟိုတပည့်တော်ဗျာအေးမရှင်တိခဏနာကိစ္စမရှိပါဘူးဗျာရှင်မရကြည့်ရတာတပည့်တော်စိတ်ချမ်းသာဘူးရှင်မရသုံးမစားတာ3ရက်ရှိပြီဗျာရှင်မရထိုင်နိုင်ထနိုင်သွားနိုင်သလားဗျာငါရှင်ထိုင်လည်းမထိုင်နိုင်ဘူးသွားလည်းမသွားနိုင်ဘူးငါဘယ်မှလည်းမလျှောက်နိုင်ဘူးငါသေးရတော့မထင်ရဲ့ရှင်မရမသေးရပါဘူးဗျာရှင်မရမြတ်စွာဘုရားကိုတော်မြတ်ကြီးလေအခုသီရိမာကိုရှုစားရန်ကြွမလဲဗျာဟင်သီရိမာကျမဗျာသီရိမာကိုရှုစားရန်ကြွမလဲဗျာအရှင်မရလိုက်နိုင်မှာမလားဟင်ဘာလဲခုန3ရက်စာမစားတဲ့လူမှမထားနိုင်ဘူးဘယ်မှမသွားနိုင်ဘူးတဲ့သီရိမာရှုစားရန်လိုက်နိုင်မလားသူလိုက်နိုင်တယ်ရှင်မရတပည့်တော်ထူရအောင်မလားမထူနဲ့ဖြုတ်ဆုံလို့တော့ဖြစ်စိတ်နော်ပရိသတ်ဒါကြောင့်စိတ်တေနနိယတေလောကစိတ်ဆောင်စိတ်ပဲပရိသတ်ရဲ့ဖွေကြီးတို့ငယ်ကျုံးငယ်နာစဉ်းစားဖို့ငယ်ငယ်ကခင်ဗျားတို့ငွေမကြောက်ကင်းမကြောက်ညင်းနဲ့တန်းကုန်သွားခဲ့တာစိတ်ရဒါကြောင့်တရားနာပရိသတ်ကြီးစိတ်ကြည့်ယခု3ရက်တိုင်အစာမစားတဲ့ကိုတော်ငုတ်တုတ်ဖြစ်ပြီးရှင်များလိုက်နိုင်မလားဗျာလိုက်နိုင်ပါတယ်ငါရှင်ပြီးတော့တွဲခေါ်ရအောင်မပဲတွဲရမလဲကိုတော်ဒီမကြည့်သားကြမ်းကြောင်းမှကြီးလိုက်နိုင်ရင်ဒီမှာဒါဖြင့်ကြွတော့ဗျာဘုရားကြွတော့မယ်ဗျာမြတ်စွာဘုရားကိုတော်မြတ်ကြီးကြွတော်မူတော့မယ်လို့သတင်းစကားတရားနာပိဋကနိဗ္ဗာန်သောထံကကြားတော့ဗိမိသာရမင်းကြီးပါလေစီစဉ်လို့သဲလူတွေခင်းရာဇမတေကာဒါကောင်ကုတ်ကမှလေးပါးကြီးစိုက်လို့လမ်းနေရှင်းလို့တိုက်ပြေကိုလည်းကြီးညာထားတိုက်ပြေပဲလို့ကြီးညာတယ်လေလို့ဆိုတော့လူကြီးမှန်သမျှသီရိမာအားကြည်ရန်လာရမယ်သီရိမာကိုကြည်ရန်မလာကအသဗျာရှစ်ချက်ဒဏ်တတ်မယ်လာလိုက်ကြတာတရားတော်ပြိဿအုပ်ကြွနဲ့လူရုပရိသတ်ကြီးကလည်းအစုံဘုရားကိုယ်တော်မြတ်ကြီးကလည်းနောက်ပါသံဃာတော်တွေနဲ့အကြွခုနှစ်ကသီရိမာဆွဲလန်းတဲ့ကိုယ်တော်ကလည်းတရားနာပြိဿနောက်ကသံဃာတော်တွေကြားတယ်ဟိုကြည့်လိုက်ဒီကြည့်လိုက်သီရိမာသေးတယ်ဆိုတာကိုမသိသေးဘူးရှုစားရန်ကြွမယ်ဆိုတာနဲ့လိုက်လာတာလှပါမြင်ရလိမ့်မယ်ပဲသူထင်းနေတော့ဒီလိုနဲ့တရားနာပြိဿလူရုပရိသတ်ကြီးအိုးကြက်ကြားတယ်မြတ်စွာဘုရားကြွတော့ဟာလူတွေများလာကြည်လားမလေးကြည်စမ်းမအောင်သီရိမာလှပုံပပုံတွေဝိုင်းပြီးတော့ကြည့်ကြမယ်လူတွေနဲ့တူရဲ့သိသေးဘူးဒီလိုနဲ့ဘုရားကိုယ်တော်မြတ်ကြီးကသီရိမာရဲ့ရုပ်ကလအပရောက်တော့ဘေဘိသာရမင်းကြီးကမြတ်စွာဘုရားလက်အုပ်ချီမို့ရှိခိုးကြတော့လို့မြတ်စွာဘုရားကြွတော်မူပါဘုရားနဲ့သီရိမာရုပ်ကလအပဘုရားပင့်သွားတော့ဘုရားကိုယ်တော်မြတ်ရက်တော်မူပြီးရက်တော့ဘုကိုယ်တော်နောက်ကလိုက်ရမှရှေ့ရောက်အောင်တို့ကိုတော့တိုးလိုက်လားကိုတော့ဟောမယ်ဒီရရှိနာသွားချင်းရှိနာသွားချင်းဖြည်းဖြည်းစီသွားပေါ့ကိုတော့လွန်နေနောက်ဟိုကိုတော့ခွာကြကွာဒီကိုခွာတိုးနာပဲကိုတော့အကောင်းဝင်တိုက်ခိုတိုးတီတိုးနဲ့သူရှေ့ရောက်သွားတော့
ကလေးဟာဒါကြီးဝါတာရောင်းနေတာကြီးဝါတယ်နောက်ဘေးကကိုတော့လက်ကုပ်ရှင်ရဒါပါကြီးဦးဗျလူတွေပါကြီးပေါ့ကတော့ဘယ်သူတုံးဗျသီရိမာကိုတော့ဗျာဘယ်သီရိမာတုံးဗျဘယ်သီရိမာရှိလို့တုံးကိုတော့ဆေးဆရာဇီဝကရဲ့နှမပြည့်တစားမသီရိမာပေါ့ကိုတော့တောင်ပြောမြောက်ပြောမနေ့ကတင်ဟိုလွန်ခဲ့တဲ့2ရက်ကျော်ကျော်3ရက်လောက်ကတင်တပည့်တော်သူ့ရင်ကဆွန်းစားလာတာဗျအေးလေသင်ဆွန်းစားပြန်သွားတယ်ညသေးတာပဲဗျာဟုတ်သေးပါဘူးဗျာဘယ်နဲ့မဟုတ်ရမှာတုံးကိုတော့ကြည့်ကသီရိမာဟင်အမလေးသီရိမာဟုတ်ပါဘူးတပည့်တော်ဆွဲလာမှန်းသိလို့တပည့်တော်ကိုပြောနေကြတာနဲ့တူပါရဲ့ကဲမဲ့အရှင်တောင်ပြောမြောက်ပြောနေတယ်ဘုရားဘာအမိန့်ရှိမှမသိဘူးနားထောင်နောက်ဘုရားကိုတော်မြတ်ကသီရိမာရုပ်ကလတ်ကြည့်လို့တကားတော်ဗိဗိသာဒဘုရားဆေးဆရာဇီဝကရဲ့နှမငယ်ဖြစ်သောသီရိမာအားမသေးခင်ကာလယောက်ျားတယောက်အသရာဘလောက်ပေးရမှန်လားပါအသရာ1000ပေးပျော်ပါရပါဗျာတကားတော်မောင်းချင်းနေခသီရိမာရဲ့ရုပ်ကလအားငွေ1000နဲ့တနေ့ပျော်ပါကြတဲ့ယောက်ျားတွေဒီကနေ့တော့ဖြင့်တနေ့မဟုတ်ဘဲနဲ့သီရိမာအားငွေ1000နဲ့အပိုင်ဝယ်မဲ့လူရှိရင်ယူကြစေ။ပေါင်းချင်းနဲ့ခတ်သူမှဝယ်မဲ့လူရှိဘူး။ဒီသာရှိရလားပြိဿ။ရှိပါဗျာ။ဒီထဲဒီအကြောင်းမသိလို့ပြိဿအစွန်ဖျားရောက်လာတဲ့ကာလာသားတစ်တိုက်ကဟာဟေးကောင်းလေးရင်တုန်းကတနေ့1000ပြုံမရတာအခု1000နဲ့အပိုင်ပေးမတဲ့ကွာငါ900လောက်တော့ရှိပြီကွာဟေးခေါ်လိုက်ကွာငါဝယ်လို့ကွာရမ်းဝယ်ဒီကောင်သာကြီးဗျမင်းသေးနေပြီတဲ့ဗျဟေးဟာမသားမလို့ဘူးကွာမင်းငါမသိလို့ကွာဟေးသေးနေပြီကွာအဲ့ဒါဘုရားတော်ကြွနေတယ်ခုမှကွာဟေးဘုရားတော်ကြွတယ်တန်ဃာတော်ဒီနဲ့တဲ့မိမိသားတာမင်းကြီးလည်းအဲ့ဒီရောက်နေတယ်ကွာဟေးလိုက်ကွာကြည့်အောင်ဟေးဒီလိုလာကြည့်တယ်ပြိဿဝယ်မဲ့လူ1000နဲ့ဘယ်သူမှမရှိ1000နဲ့ဝယ်မဲ့လူမရှိတော့900နဲ့ယူမဲ့လူရှိရင်အပိုင်ယူစေယူပါဦး950တရားအစိဒီလိုခွဲသွားလိုက်တာတရားနာပြိဿယူမဲ့လူရှိဘူးရှိရလားပြိဿကြီးကြဗျာမှပေးပြီးတော့ဝယ်မဲ့လူမရှိအဲ့ဒီအချိန်မှာကိုကိုတော်လေးတွတ်နဲ့လက်စသတ်တော်သီရိမာသေတာကိုခုမှသူသိဆာဝလေးသေးတဲ့ကြည်စမောင်ငါသေတယ်မထင်ဘူးလှပါဝါမြင်ရလိမ့်မယ်ထင်တာလှလိုက်တဲ့သီရိမာဆာဝလေးသေပြီးတာတောင်မှအခုဝါနေတော့အယောင်တာဝါနေတော့လို့ဒုက္ခပဲချိန်မုန်းညကျမ်းဖန်ချိန်မုန်းမြင်ဦးလားတချို့မိန်းမတွေသူတို့လင်သေးတော့3ရက်ကျော်လို့ရောင်းလာတော့ဘာပြောတော့ဝါပြီးတော့လှနေတယ်ဆိုရောင်းတာဝါပြီးလှနေပြန်တဲ့ကြည့်တရားနာပိဿကြီးဝါပြီးတော့လှနေတယ်လို့သူထင်များသည်ဒါလို့နဲ့ငွေတပြားနဲ့မှဝယ်မဲ့လူမရှိတော့နောက်အလကားငွေတပြားမှမပေးဘဲနဲ့အလကားယူမဲ့လူရှိရင်ယူကြမောင်ကျင်းနဲ့ခတ်ဘယ်သူမှယူမဲ့လူမရှိရလားပြိဿကြီးဘယ်သူမှယူမဲ့လူမရှိတော့ကလေးမလေးတွေရောက်လာပြီသူညီမလေးတွေပေါ့ဖေးနာကငကိုတဲကရှိကြပါရဲ့ဘယ်သူမှယူမဲ့လူမရှိဘူးဆိုတော့အမသီရိမာမိမစကြီးအမလေးကြည်စမောင်းတွာရကိုဘောက်ကပိုးလောက်တဲ့ရိုစီလို့လူတိုင်းနှာခေါင်းရှုံကုန်ပါဘောလားမိမလှကြီးအလှတွေပြစ်ပါဘောလားမမလှရဲ့မိမစကြီးရဲ့အမလေးမမသီရိမာအလှဝရင်မကြီးအခုပြည့်စည်ပါဘောလားရဲ့လို့ငိုမလို့လှနေသမျှလှနေရသောလဲဘဝမသေးခင်
ပြိဿလှနေတဲ့လူတွေဟာမသေးခင်တဲ့နော်လှလေသမျှလှနေရဆိုလေဘဝမသေးခင်သေခဲ့ပြန်လျင်သေခဲ့ပြန်လျင်အမှန်မင်းပြပြုံးတကယ်ဆုံးပါဘောမိကုန်ရဲ့မချုပ်လေပြီပိဿကြီးတိရိမအလှဏီကုန်းချုပ်ပါလားပိဿကလေးမလေးတွေဝိုင်းအောင်ကပ်ပြီးတော့ကမအလှထိတ်တင်ရလျမစိအစင်တွေယုံနေကင်းလေသမောမလှုပ်တဲ့အခင်းတွေတမင်းမြင်ရတာကရွှေရင်မမောရွှေရင်မမောအော်မလေးငိုရှာတာဘောအဆုံးဆိုရမောင်မကောင်းလို့ဘဝတခွင်မလေးလေဘဝတခွင်မှာအလှဘရဲ့ထိတ်ကားဆွဲသူရဲ့တစိတ်ကမမမြဲအောင်တော့ကိုခန္ဓာကောင်ကယူပြန်တာအပေါက်ကြီးကပြပါပေါ့မိမလှကြီးရဲ့မဖစီရီမရဲ့ယူပြန်တာအပေါက်ကြီးကပြပါပေါ့ကျုပ်တချီကြီးကမသရီစရာပါမကြည်သာတိတခါမောရတဲ့တော့ဟမမင်းတွေ့၍သာနှမျောမိမလှကြီးကိုနှမျောဟောဒီနမတွေကတော့ညီမတွေကတော့အတဏ္ဍဝါငိုတာဗျာအတန်းလားကျေးသားကြီးငိုဘူးလားကလေးမလေးတွေငိုရမှနေပြီးတော့တပြားနဲ့မှလည်းဝယ်မဲ့လူမရှိယောက်ျားတိုင်းဘသူမှမကတ်ကြတော့လေမြတ်စွာဘုရားကိုတော်မြတ်ကြီးရဲ့အပါမဝိုင်းအောင်နေတဲ့လူရုပရိသတ်ကြီးကြားတဲ့ခလေးမလေးတယောက်ကဇွတ်ဝင်လာပြီးတော့အမအေးဘဝတဘာဝအလှတွေပြည့်ပြုံးလို့သာဆုံးခဲ့ပါလေပါတယ်တော့ဟေးပြည်လေးတစ်လုံးလောက်တော့လိုက်ကြဟေးပိဿကြီးဆုံးမလားပိဿအလှကိုမသိပုရိသတွေတေကတနည်းတွေ့တစ်ထောင်စီပေး၍ဆောင်းကြီးအရင်တုန်းကဘလောက်တဲ့တော့ဟဲ့တနေ့ယောက်ျားတွေဘလောက်ပေးတာတော့ဟဲ့နားထောင်ကြည့်သားမကလေးမလေးသုံးနေအလှကိုမသိပုရိသတွေတေကတနည်းတွေ့တစ်ထောင်စီပေး၍ဆောင်းကြီးမြောင်ယောက်ျားတို့သွားလို့ကိုပွေချီဟိုတုန်းကသွားဘူးလားဟဲ့ရှင်မပွေကြမချီကြဘူးလားဟဲ့မြောင်ယောက်ျားတို့သွားလို့ကိုပွေချီရှစ်ရှာကြတဲ့ခိုးချင်းစီခုတော့ဖြင့်အဝေးကတွေ့ဖြီအခုတော့ကတ်သေးရလားဟဲ့အမအပေါင်းတယောက်အောင်မကလေးဒီကံဝါကဟဲ့အမသီရိကဘဝအတိမရှိတော့ပါအနိစ္စခန္ဓာဟမည်ဒွါရကိုဘောက်ကဒိုးလောက်ပမာကြီးအပုတ်အသွုံးမြောင်းအကြောင်းအနာမကပ်ပါပြီကတ်သေးရလားဟဲ့ယောစီပြန်ညာပိုးလောက်ထိုးဖောက်စားသည်ပိဿကြီးခုဒွါရကိုဘောက်ကပိုးလောက်တွေထိုးဖောက်ပြီးစားမကုန်ဘူးလားပိဿဒွါရကိုဘောက်ကဒိုးလောက်ပမာကြီးအပုတ်အသွုံးမြောင်းအကြောင်းအနာမကပ်ပါပြီယောစီပြန်ညာပိုးလောက်ထိုးဖောက်စားသည်ကြည်ရပြန်လားမလေးဆိုရမှနေဘူးခအသေးကွင်းစရာအတီ
သူယုံရဲ့အသင်းဒီတိုင်းသွားမှာကိုပြေသာကြီးဒီလိုသွားရဘူးလားပြေသာပြည့်ပြည့်လျင်အမှန်မင်းမသတိစရာပါအများဟာမို့ပုရိသယောက်ျားဟာတွေသည်အသဗျာပေး၍မဝဲပြီအလကားဟာသောမမယူပြီပေခြင်းအထုံးကြအလောင်းကောင်းဘဝကိုရောက်ခါမှချစ်တဲ့စိတ်တွေပြည့်ပြုံးသည်ယောက်ျားတွေသည်တွေ့ဖီလို့ရှောင်ရှားကုန်လေပြီရှောင်မလားပြိဿကြီးရှောင်ကုန်မလားပြိဿကြီးဟေးဘာလဲဆိုလိုက်စမ်းမရှောင်ရှားကုန်လေပြီခန္ဓာနိုင်ယုံဖြစ်ချုပ်မိမောင်ကြာနီကဟောတဲ့ဒီတရားဝိပဿနာသဘောတော်နဲ့သီရိမာအားသက်သေပြထားသည်အရှိသာဓမ္မခံကြီးအသိတရားညံမီရှုပါအားကြယခုဘဝခန္ဓာသည်တကယ်ပြည့်ပြုံးလို့သာနိဂုံချုပ်မှာသူငါအမှန်ပါအတိပိဿာကြီးတနေ့ကြတော့လှနေတဲ့လူတွေဏိကုံးမချုပ်ဘူးလားပိဿာကြည့်အခုသီရိမှာအဲ့ဒီလိုဏိကုံးချုပ်တော့မြတ်စွာဘုရားကိုယ်တော်မြတ်ကခြေသားတို့ကြည့်ကြ300သောအယိုးတို့ဖြင့်စိုက်ထူအပ်တဲ့ယောက်ျားရင်းများစွာကြံစီအပ်တဲ့သီရိမာရဲ့ခန္ဓာကိုယ်မှာယခုတော့ဓွာရကိုးဘောက်ကပိုးလောက်တည်းတဖွာဖွာကြလို့အမာဝကရိုးစီးထွက်ကြတဲ့အပုပ်နာနေကြောင်းဘယ်သူမှမကတ်တဲ့ပြင်ငွေအသဗျာနဲ့မဆူထားနဲ့အလကားတောင်းယူမဲ့လူမရှိကြတော့ဘူးတနေ့ကြတော့ခန္ဓာ5ပါးသည်ပဲလို့ပဲလှကြတော့လေချစ်သားတော်ဒီလိုပြက်ကြမှာပဲရဲ့လို့ဘာသာစိတ်တကတံဘိမောအရုကာယသမုတ်တိတံအတုရံဘဟုသင်္ကပ္ပံယသနာတိဒုဝံထိတိသာဓုဗျာဒေသနာဟောလို့လဲဆုံးရောဟောသီရိမာကိုဆွဲလန်းနေတဲ့ကိုတော်ကြီးဒေသနာဝတ္တနိသောတပတ္တိဖလေပဋိဋ္ဌာဟိလို့ဒိဋ္ဌိနဲ့ဝိစီကိစ္စကွာ၍သီရိမာဆွဲလန်းတဲ့ကိုတော်သည်သောတာပန်ဖြစ်သည်သီရိမာကလည်းတရားနာပိဋကကြီးနိမနရတိနတ်ပြည်မှာနည်းနည်းလေးစိုက်နာထောင်ပေါ့နောက်ပိုင်းဘယ်လိုသိကောမှမသိပဲနေဦးသီရိမာပြည်တစားမကလည်းတရားနာပိဋကကြီးနိမနရတိနတ်ပြည်မှာဖယားအမှုရှိတဲ့တန်ဃာတော်10ပါးဆွမ်းကပ်ခဲ့တဲ့ဒါနကြောင့်ဝိမာန်နဲ့တကွနတ်သမီးဖြစ်လို့မြတ်စွာဘုရားကိုယ်တော်မြတ်နဲ့ပရိသတ်ကြီးရှိခြင်းမှာပဲဟောမြတ်စွာဘုရားထံသို့အရောက်လာပါတယ်ဗျာမြတ်စွာဘုရားထံသို့အရောက်လာတော့မှမြတ်စွာဘုရားကိုယ်တော်မြတ်ကဟဲ့နတ်သမီးသင်မသူလဲမြတ်စွာဘုရားကြီးတော်သည်သေဆရာဇီဝကရဲ့နှမအငယ်ဖြစ်သောသီရိမာပါဘုရားဘုရားတပည့်တော်မသည်မြတ်စွာဘုရားသာသနာ၌ယုံကြည်ကိုးစား၍သီရိမာပြည့်တစားအလုံးကြီးကဖြုတ်လို့မကောင်းတာတွေမလုပ်တော့ဘဲနဲ့ဘုရားတပည့်တော်မသည်တန်ဃာ10ပါးနေ့စဉ်ဆုံးကပ်ခဲ့တဲ့ကုသိုလ်ကြောင့်ယခုတုတ်ပိတနတ်ပြည်၌နတ်သမီးဖြစ်၍တပည့်တော်မှစံစားရပါတော့သည်ဖရာလို့နတ်သမီးသောတာပန်မှလေးဖြစ်ပြီးတော့နတ်ပြည်ပြန်သွားလို့ခုနှစ်ကတရားနာပိဋကကိုတော်လဲသောတာပန်ဖြစ်တဲ့နေရာမှာဒီကနေ့အလှဤဏိကုံးဆိုတာတရားနာပိဋက
တရားအဆုံးသတ်ပါတယ်နာယီပြန်တစ်ချက်ပါဗျာတကဘာလုံးမှမြတ်တတာချမ်းသာကိုစိတ်မြဲပါစေအားလုံးယနေ့ညကြွရောက်လာကြတဲ့တရားနာပိဋကကြီးချမ်းသာကြပါစေအားလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပိဋကကြီးကျမ်းမာကြပါစေအိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေ့ကြလျင်ရှင်ရင်နေဘုံမုံစစ်တွေ့ပြစ်ပြအသေးသေးသောမိမိတို့အိမ်ငါဌာနသို့ညီဝတ္တန်တို့သိခံရတာပြန်ကြပေတော့ညီဝတ္တန်တို့မေတ္တာရေးပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရလျက်စီရောချစ်တရာဆွေကလျောင်းမီကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေကုန်သတည်း